သံဃာပြောဝဲကိုကြားရောက်ချင်းမြအပိနတ်ဆင်းနဲ့တန်ဃာတော်ရှင်မြအလုံးကိုတပည့်တော်ကြီးသေစွာရှိခိုးကြတော့ပါလေ။နောက်ဒီသံဃာပြောဝဲဖြစ်မြောက်အောင်ဆောင်ရွက်ကြတဲ့ရွှေနေရီမိသားစုနဲ့ဖက်ဖက်မှဝိုင်းဝန်းပူးပေါင်းပြီးတော့ကုညီဆောင်ရွက်ကြသူများအလုံးကျေးဇူးတင်ပါတယ်။ဒီသံဃာပြောဝဲကိုလာရောက်နားဆောင်ကြတဲ့ဆာချစ်သူများအလုံးကိုလည်းကိုယ်ကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းမေတ္တာပို့ပါတယ်။ကျောင်းဝရုံးမြို့ရဲ့စပ်ပြီးဟောပြောပွဲတွေဟာအင်မတန်အစဉ်လာကြီးမားတယ်။ပိဋကတ်တီအများအပြားပြီးဆုံးတဲ့အချိန်အာပါရိယနားထောင်အားပေးကြတယ်လို့ကြားမှုခဲ့တာကြားပါပြီ။ဒါပေမဲ့လို့ကျွန်တော်ကျောင်းဝရုံးမြို့ဟောပြောပွဲကိုဒါပထမဦးဆုံးချိန်ရောက်ခုတာပါအရင်ကမရောက်ခဲ့ဘူးပါဘူး။ရောက်လာတဲ့ခါမှာမနေ့ကတော့ကကျွန်တော်တို့ကားဝင်လာတဲ့အခါတွေ့ရတဲ့လူပြိဿကိုမြင်နာနေတယ်ကိုကြားဘူးထားလို့အံ့ဩရတဲ့အဆများစွာပူပြီးတော့အားပေးတဲ့ပြိဿကိုတွေ့ရတဲ့ခါမှာကျောက်ကောင်မျိုးရဲ့စာပေအားပေးမှုစာပေစိတ်ဓာတ်ကိုလေးစားမိပါတယ်ဘလောက်တောင်ဖြစ်လို့ဆိုရင်မနေ့ကတော့ကိုယ်လည်းမှုပဲနဲ့တက်ဟောခြင်းစိတ်တွေဖြစ်ပေါ်လာပါတယ်နောက်နေ့ကျတော့မိုးရွာမှာစိုးလို့မဟောရမှာစိုးလို့ပါခုထိမိုးကမရွာပါဘူးကျွန်တော်တို့ပြီးရင်တော့ရွာချင်းရွာပေါ့အခုတော့ခဏစောင့်ထားပါဦးအဲ့တော့ကျောင်းပရောင်းမြို့ဒီဖိတ်ကြားတဲ့ရွှေနေရီမိသားစုရဲ့ပရဟိတဘုန်းတော်ကြီးပင်ပညာရေးကျောင်းအဲ့ဒီမှာဟောရမယ်လို့ဖိတ်တယ်ဖိတ်တဲ့လူကလည်း9ယောက်10ယောက်ရှိတော့ကျွန်တော်ကဖိတ်ခံရတဲ့အချိန်မှာအင်မတန်ရောက်ကူးခြင်းနဲ့ကျောင်းပရောင်းကိုလိုက်လာဖို့ခက်ခဲရှိပါတယ်ကျွန်တော်ကျမ်းမာရေးကမကောင်းပါဘူးဒီတက်ရဆင်းရမတော်ကားစီးရတဲ့ခက်ခဲတွေအများကြီးရှိလို့ကျွန်တော်ကတော့ตาကလေးချူပြီးတော့ခြံနေခဲ့ဖို့調査ပါတယ်နောက်တော့သူတို့ကဟိုးနောက်မှာရထားတဲ့မတော်ကားအဲယာကွန်းနဲ့တက်တောင်တက်တာအိတ်လိုက်လို့ရပါစေမယ်ဟောပြီးတာနဲ့ခုကျွန်တော်တို့ဒီကျွန်တော်ပြီးတာနဲ့ညာရင်းချင်းလဲပြန်ကုန်ပြန်ပို့ပါမယ်သူတို့ဘက်ကအဲ့လောက်ပြောဆိုလာတဲ့ခါမှာကျွန်တော်ဘက်ကလေးစားဆိုတာတုံ့ပြန်မှုလိုပါတယ်။နောက်တစ်ခုကပရဟိတအကြောင်းဆိုတော့လည်းပဲကျွန်တော်ပို့ပြီးတော့ဟောပြောခြင်းပါတယ်။ဘာဖြစ်လို့တော့ဆိုရင်ကျွန်တော်ငယ်ငယ်တုန်းကကျွန်တော်ကမိဘမေအကြောင်းမှာကျောင်းနေခဲ့ရဘူးပါလေ။ပရဟိတအကြောင်းဆိုတာကိုယ်နဲ့ဆွေမျိုးတော်ပါလေ။အဲဒါကြောင့်မို့လို့ကျွန်တော်မကျမ်းမာပြီမဲ့လို့လိုက်ပါလာပြီးတော့နောက်တူလာတဲ့ခုနှစ်ယောက်စလုံးကလည်းကျွန်တော်နဲ့ညီကိုတွေညီရင်းကိုလိုချစ်တဲ့ပုဂ္ဂိုလ်လေးကြီးပါပဲ။ခီးကိုလာရတာအဆစရရအာလုံးစင်ပြေပါလေဒီပြိဿတ်ကြီးနောက်ဆုံးချိန်ထိခုလောက်များပြားတာဘယ်မှမမတွေ့ဘူးပါဘူးကျွန်တော်ရင်းငိမ်မှသွားဟောတော့လေးယောက်ဟောတာကျွန်တော်လည်းနောက်ဆုံးကျွန်တော်တက်သွားတဲ့ခါမှာဒီလိုနှီးပါများပြားတဲ့ပြိဿတ်ကြီးကိုကျွန်တော်တို့ကခြေဆုံးတန်းကထိုင်နေရတော့ကျွန်တော်မမြင်ရပါဘူးဘလောက်များတော့ဆိုလို့ရှိရင်ဘလုံးဝင်းကြီးတဲ့ပါကြဟိုနောက်ကလူတွေစာရေးဆရာကိုကောင်းကောင်းမမြင်ရလို့ဘလုံးဝင်းခလဲကောင်မှာတီဗီကြီးကြီးနှလုံးနဲ့ထပ်ပြီးလွှင့်ရပါတယ်ပြရပါတယ်အဲ့တော့ကျွန်တော်တက်သွားတော့12နာရီလောက်ရှိပါပြီကျွန်တော်လဲစင်မော်ရောက်ပြောရှေ့ကိုကြည့်လိုက်တဲ့ခါကျတော့အဲ့ဒီပြိဿတယောက်မှမရှိတော့ပါဘူးကွင်းလေကောင်မှာတီဗီနှလုံးမှရှိပါတော့တယ်ကျွန်တော်လဲပြဲအဲ့ဒါကိုကြည့်ပြီးတော့ဩလူတွေကလဲမရှိတော့ဘူးနော်လို့ကျွန်တော်လည်းမပြောတော့ပါဘူးလို့ပြန်ဆင်းလာခဲ့ရပါတယ်။ကောင်းတော့ကောင်းပါလေ။အဲ့ညတော့ကသူများတွေရတယ်ညချီကျွန်တော်လည်းလေးမကုံမဲနဲ့ရခဲ့ဘူးပါတယ်။ဒီမှာတော့ခုချိန်ထိအပြည့်အစံနားထောင်နေ။ဒီလောက်များပြားတဲ့ပြိဿကိုတွေ့ရတော့ကျွန်တော်ကဘာသွားတရိယာတော့ဆိုရင်တစ်နှစ်ကျွန်တော်ပြုတ်ပြည်သူသမရနိုင်ငံကိုတရုတ်စာရေးဆရာကြီးရဲ့အချက်ကြီးရေးခီးဖိတ်လို့သွားခဲ့ရပါတယ်။ကျွန်တော်တို့၅ယောက်ဖွဲ့ပေါ့အဲ့ဒီမှာနေကင်းလက်ဖေးပွဲလေးလုပ်တော့ကျွန်တော်ကပြောပြငါတို့မြန်မာနိုင်ငံမှာစာပေဟောပြောပွဲတွေရှိတယ်အဲ့ဒီအကြောင်းကိုရှင်းပြောတော့တရုတ်တွေကသိမသိဘူးနားမလည်ဘူးစာပေဟောပြောပွဲဆိုတာဘာလဲတဲ့မေးဟိုစာရေးဆရာကစာပေအကြောင်းပြောတာပေါ့စာချစ်တဲ့လူတွေကလာနာထောင်ရတာပေါ့တရုတ်စာရေးဆရာတယောက်ကမေးတယ်ဗျစကားပြန်နဲ့တဆင်ပေါ့နော်အများကြီးပဲလားတဲ့အများကြီးပေါ်လို့ကွင်းမြေမှာစင်ထိုးဟောရင်3-4000လာကြတယ်လို့
ထမ်းမကြီးတွေထဲမှာဟောရင်လည်းအပြည့်ပဲလို့ကျောက်စာရေးဆရာတွေပြောတယ်ငါတို့စီမှာမရှိပါဘူးတဲ့မင်းပြောတာအံ့ဩဖို့ကောင်းတယ်ဒီလိုလုပ်ပါလားတဲ့ဒီနေ့ညမင်းတို့ကိုကုမင်းယူနီဗာစီတီမှာငါတို့ညစာကျွေးဖို့စီစဉ်ထားတယ်တဲ့ငါတို့လူစုကြည့်မယ်တဲ့လူတွေစီရင်လို့ရရင်မင်းဟောပေးမလားတဲ့ကျွန်တော်လည်းခက်လွယ်လွယ်ပြန်ပြောလိုက်ပါလေဟောပေးမယ်ညကျတော့ကျွန်တော်တို့ထမင်းစားနေတဲ့တရုတ်စာရေးဆရာကြီးရောက်လာတယ်။အံဩစရာကောင်းလိုက်တာတဲ့မြန်မာလူမျိုးစာရေးဆရာဟောမယ့်အကြောင်းငါတို့စီယုံတာဟိုးဘက်ကခမ်းမာထဲမှာလူတွေကိုအများကြီးရောက်နေပြီတဲ့။အဲ့လောက်များတဲ့ပြိဿတ်မတွေ့ဘူးဘူးတဲ့။ငါတို့ဗီဒီယိုတွေပါတွေမှတ်တမ်းတွေမှလုတ်ထားတယ်တဲ့။မင်းစားပြီးဟောရမယ်နော်တဲ့။ကျွန်တော်ထမင်းကိုမြန်မြန်စားပါလေ။အဲ့ဒီတရုတ်တွေကိုဟောခြင်းလို့စားပြီးတော့ခေါ်သွားပါလေ။အဲ့ဒီခမ်းမာထဲကိုရောက်အောင်စီကောင်းလောင်များပြားတဲ့ပြိဿကိုတွေ့ရပါတယ်ကျွန်တော်ရေတွက်ကြည့်တာအလုံး14ယောက်ရှိပါတယ်အောင်လုံးလူဗီဒီယိုနဲ့မှတ်တမ်းတင်သေးအဲ့ဒီ14ယောက်လည်းကျွန်တော်ချမ်းသာမပေးပါဘူးဟောပစ်ခဲ့ပါတယ်ကျွန်တော်ကမြန်မာလူဟောပါတယ်ကျွန်တော်မှပြည်ဦးလူတစ်လုံးမှမတတ်တာပဲအောက်ကနားထောင်နေတဲ့တရုတ်14ယောက်ကလည်းမြန်မာစကားတစ်လုံးမှမသိပါဘူးကြောင်စီစီလေးတွေငေးလို့ပါပဲကျွန်တော်နည်းနည်းပြောပြရင်ကျွန်တော်ကဘေးကိုဖယ်ပေးရတယ်ဗျကျွန်တော်တို့မြန်မာစာရေးဆရာဖွဲ့မှာပါလာတဲ့စာရေးဆရာတယောက်ကအင်္ဂလိပ်လိုကောင်းကောင်းပြောတတ်တယ်သူကအင်္ဂလန်မှာကျောင်းနေဘူးတဲ့အခုနကျွန်တော်မြန်မာလိုဟောတာလေးကိုအဲ့ဒီမြန်မာစာရေးဆရာကအင်္ဂလိပ်လိုဘာသာပြန်ပြီးတော့ဟောပါတယ်အဲ့ဒီထိလည်းတရုတ်တွေဘာမှမသိပါဘူးအင်္ဂလိပ်စာသူတို့အားနေပါတယ်ပြီးတော့မှမြန်မာစာရေးဆရာကဘေးကိုဖယ်လိုက်အဲ့ဒီကွန်မင်းယူနီဗာစီတီကအင်္ဂလိပ်စာပါမောက္ခမစ္စတာယန်းနဲ့တရုတ်လူမျိုးသူကဒီနေရာကိုရောက်လာပြီးတော့မှတရုတ်လူဘာသာပြန်ပါလေ၃ဆင့်ပြန်ရပါလေမစ္စတာယန်းပြောမှတရုတ်တရားခေါင်းနေပါလေငြိမ့်လူကျွန်တော်ရည်စရာတစ်ခွန်းလောက်ပြောရင်နောက်ထပ်9မိနစ်လောက်နေမှရည်တန်ကြားရပါလေ၃ဆင့်ပြန်တာစောင့်နေရတယ်ပြောရတာအားမရှိပါဘူးဒီမှာခုပြောခုရည်တော့အားရှိတာပေါ့ဟိုကီလိုစာပြောပြောပဲဒီမှာလာရတာဆဆရရဆင်းပြေလို့ဟိုထားတော့လေဗျာပုပ္ပတောင်မောကခါရဲကျွန်တော်တို့ဟိုတယ်ကြီးမှာထားလို့ဟိုအေးလို့ကောင်းလိုက်တာတရားစီဥဒုလေးကလည်းကောင်းလိုက်တာဒီလိုကားကလည်းကောင်းကောင်းနဲ့ခေါ်ပြန်ဖို့အဆင်ပြေတဲ့ခါတွေရှိသလိုတခါပြန်ကြတော့လေကျွန်တော်တို့အဆင်မပြေတဲ့ခါတွေလည်းရှိပါတယ်တနည်းတော့ဟိုရွာကြီးတရွာလာဖိတ်တယ်ဗျာရောင်းနမဲကမုန်းနဲ့သူကချစ်လည်းမဟုတ်ပါဘူးဗျာဖြူတီအောင်တော့ကားကြီးနဲ့လာရမယ်တဲ့အဲယာကွန်ဘတ်စ်ကားနဲ့ပေါ့ဖြူကနေဟိုဘက်ကိုတော့၄မိုင်လောက်ဆိုင်ကယ်စီးရမယ်တဲ့ဟိုးရပါတယ်လို့ကျွန်တော်တို့ကလည်းညာလွယ်ပါတယ်အဲ့ဒါနဲ့လိုက်သွားဖြူကိုရောက်ကားပေါ်ဆင်းတော့ဆိုင်ကယ်ဒီလာဆောက်နေကြပါတယ်ကျွန်တော်ဆိုင်ကယ်တစ်စင်းမဖားထိုင်မိလို့ဆိုရင်မဲဖြူမှရှိတယ်ကျွန်တော်မိတ်ဆွေကတွေ့သွားတယ်ဆရာဘယ်သွားမလို့လဲတဲ့မုန်းငူသွားမလို့ပါလို့ဖြူကလူကသိတာပေါ့အဝေးကြီးပဲနော်တဲ့ကျွန်တော်ကလူလေလောက်ပြီးပြန်ပြောလိုက်ပါတယ်မဝေးပါဘူးလို့၄မိုင်နဲ့ပါလို့ကျွန်တော်၄မိုင်လို့သူကပြောထားတာကိုဖြူကလူကခေါင်းယမ်းပြတယ်မကဘူးနော်တဲ့10မိုင်ကျော်လိမ့်မယ်တဲ့တကယ်ခေါ်သွားတဲ့အခါ14မိုင်ရှိပါတယ်10မိုင်ဖြုတ်ပြီးညာခေါ်သွားတာကျွန်တော်ဆိုင်ကယ်စီးတဲ့ကောင်ကလေးကလည်းသေးသေးပူပူလေးပါပဲကျွန်တော်ခေါင်းကသူ့ခေါင်းမကျော်လို့ပါပဲကောင်းပါတယ်ရှေ့ကမြင်ကွင်းရှင်းတာပေါ့အဲ့ဒီကောင်လေးကိုကျွန်တော်မေးကြည့်တယ်မင်းနာမည်ကဘယ်သူတုံးဆိုတော့လာလူတဲ့သူ့နာမည်လေးကလည်းတမျိုးပါပဲကျွန်တော်အဲ့ဒီလာလူကိုငယ်ချင်းဦးလို့သဘောထားပြီးဒီကောင်ခါကိုတင်းနေအောင်ဖက်ပါတယ်မဖက်ရင်ကျွန်တော်ပြုတ်ကြမှာပါပဲအဲ့ဒါနဲ့စီးသွားရတာပေါ့ချက်ဦးဟာကျွန်တော်ညီကလေးချက်ဦးမျိုးပါပါတယ်ဟိုကျွန်တော်ညီလေးဆိုလို့သူ့အမနဲ့ကျွန်တော်နဲ့ဘာမှမဆိုင်ပါဘူးနောက်တစ်ယောက်ကရုပ်ရှင်မင်းသားသူ့မောင်ပါတယ်ကွယ်လွန်ရှာပါပြီကျွန်တော်တို့ညာတွင်ချင်းပြန်ရတဲ့အကြောင်းတစ်ချက်ကအဲ့ဒါလည်းပါလို့ပါပဲနဖန်သူစာပနဆယ်နာကြီးတင်းကြူတာကိုမှီရင်တင်းကြူမှီလိုက်ပို့ခြင်းလို့ပါပဲအဲ့တော့သူ့မောင်ကလည်း
ူဆိုင်ကယ်စီးတဲ့ကောင်ကလေးကပိမ့်ပိမ့်ပါပါပြန်နှကွင်းကလေးနဲ့ဒီကောင်ကလည်းသူ့မော်တယ်လေးပြင်းမြောင်ဖက်လို့ဟိုချေဦးညူကတော့ကံမကောင်းဘူးဗျသူဆိုင်ကယ်စီးတဲ့ကောင်ကမဲမဲတုတ်တုတ်ကြီးဒီကောင်ဖက်လို့မရဘူးပခုံးကလေးကင်လိုက်သွားတယ်ပြုတ်ကြစရာရှိဒီကောင်ကြမှာပါပဲသွားလိုက်ကြတော့ဗျာ10မိုင်လောက်စီးပြီးတော့စစ်တောင်းမြစ်ကြီးကိုရောက်ပါတယ်အဲ့ဒီမြစ်တိုင်းကျွန်တော်တို့သွားနေရတာအရာကြီးဗျဘယ်ဘက်မှမြစ်ရှိတယ်ကျွန်တော်မြစ်ဘက်ကိုငုံကြည့်လိုက်တော့ကြောက်ကဘာကအနက်ကြီးပဲဗျကြာရင်တော့သေလောက်ပါတယ်အဲ့ဒီမြစ်ကလည်းဗျာပြိုလိုက်တာကဘာအပဲ့အရွက်ကြီးပါပဲဟိုဘာနဲ့တူလို့ဆိုရင်ပေါင်မုံကိုကြွက်ကြိုက်ထားတာနဲ့တူပါတယ်အဲ့ဒါကြည့်ပြီးကျွန်တော်ကကြောက်တယ်ဗျကြောက်တော့လာလူကိုပြောတယ်လာလူလို့မြစ်ကြီးကလည်းပြိုလိုက်တာနော်လို့လာလူကပြန်ပြောတယ်ဗျဟုတ်တယ်ဆရာကြီးတဲ့တအားပြိုတာပဲတဲ့ငါတို့ခုလိုသွားနေတော့တော့မပြိုနိုင်ဘူးမို့လားလို့ကြောက်လို့မေးတာပါလာလူကပြန်ပြောတယ်အချိန်မရွေးပြိုနိုင်ပါတယ်ဒီကောင်ကလည်းမလိမ္မာဘူးဗျကြောက်လို့မေးတာအမှန်တိုင်းရှိတယ်အဲ့ဒီမှာဗျာကျွန်တော်အမှတ်တရကလေးပြောပြရစီမုံကိုဟောပြီးပြန်လာတဲ့ခါကျတော့အဲ့ဒီမြစ်ဆိုင်ကြတော့ဟိုဇက်ကူရည်ဗျဇက်ကမလာသေးလို့ကျွန်တော်တို့စောင့်နေရတယ်စောင့်နေတော့သူ့မောင်ရဲ့ချေဦးညိုရဲ့ကျွန်တော်ရဲ့ဟိုမြက်ခင်းကလေးမြက်ခင်းကလည်းပိတ်ပိတ်တဲတဲမဟုတ်ပါဘူးပါပါရရပါပဲဟိုမြေကြီးပေါ်နှီးပါပါပဲအဲ့ဒီမှာကျွန်တော်တို့ထိုင်စောင့်နေရတယ်အဲ့လိုစောင့်နေတော့မိမတွေ6လောက်ဒီတက်ကယ်ပြစ်ဖို့ပေါ့နော်ကြံရွက်အစည်းကြီးတွေလေးကြီးရွက်လာကြတယ်အဲ့ဒီနားမှာဖုံးကနေဖုံးကနေသူတို့လည်းကျွန်တော်တို့လူဇက်စီးမလို့ဇက်ဆောက်မှုဖြုတ်ချလိုက်တယ်ဖြုတ်ချလိုက်ပြီးတော့သူတို့ကလည်းကျွန်တော်တို့နဲ့ခန်းလမ်းမှာထိုင်လို့အဲ့လိုထိုင်ရင်းနဲ့တယောက်ကသူ့မောင်ကိုမြင်သွားတယ်ဗျမြင်သွားတော့ဟဲသူ့မောင်ကြီးတော်တယ်အဲ့လိုပြောပြီးတော့ကျွန်တော်ကိုလှမ်းမိဟုတ်လားတယ်ကျွန်တော်လည်းပြန်ပြောလိုက်ပါတယ်ဟုတ်ပါတယ်လို့အဲ့ဒါသူ့မောင်ကြီးပါပဲလို့ဒီဘက်မှာငါမောင်ကြီးတွေလည်းရှိပါသေးတယ်လို့အဲ့ဒီမှာထိုင်းနေနဲ့မိမတယောက်ကဆာလိုက်တာဟဲ့တဲ့ပြောတယ်ဗျဒါနဲ့ကျွန်တော်နဲ့ချေဦးညွန်းနဲ့တယောက်တယောက်မျက်စပ်ပြပြပြီးတော့900စီထုတ်လိုက်တော့ငွေ1000အဲ့ဒီဘေးနားမှာဆိုင်ကလေးသေးသေးရှိတယ်ဗျဟိုငါးမုံကျော်ကလေးတွေဒီစကုမုံပေါ်စားလေးတွေမရွေးထုတ်ကလေးတွေဈီးထုတ်ကလေးတွေရှိတယ်ဗျအဲ့ဒါကိုကျွန်တော်သွားဝယ်လိုက်ပါတယ်ဆိုင်ကလည်း900ဘုန်းနဲ့တင်ဆိုင်ပြုတ်သွားပါလေအဲ့ဒါလေးကျွန်တော်တို့သူတို့ကိုကျွေးလိုက်ပါလေကျွေးလိုက်တဲ့ခါကျတော့အဲ့ဒီမိန်းမတွေကဗျာကျွေးတော့ကျွန်တော်နဲ့ချက်ဦးညိုကကြည့်တော့သူ့မောင်ကျွန်တော်တို့လုံးဝမကြည့်ပါဘူးဒါနဲ့ကျွန်တော်ကပြောတယ်သူ့မောင်လို့ငါတို့ကမုံကျွေးရတာကြည့်တော့မင်းမယ်လို့အဲ့တော့တချင်းဆိုတာနားထောင်မြင်ရသလားလို့အဲ့ဒီမိန်းမျိုးသမီးတွေကိုမေးတယ်ဗျာထောင်ရင်တော့တော့တဲ့ဖျောက်ဆိုပြလိုက်လို့အဲ့ဒီမှာသူလေတော့ပြန်ပန်းရင်နဲ့ခရေဘူးဆိုလို့ဟိုကျွန်တော်ကသိမဆိုပြတတ်ဘူးဗျချူးညူစင်ကောင်းဆိုရက်တယ်အဲ့ဒါလေးကိုသူဆိုပြတော့ကျွန်တော်စိတ်ထဲမှာဩလို့ပြည်သူဘဝဖြော်ပြေးရေးဆိုတာဒါအစ်စ်ပဲမြက်ခင်းလေးချဲချဲပေါ်မှာထိုင်ပြီးတော့တက်ကယ်ဘောတွေရွက်လာတဲ့မျိုးသမီး6ယောက်ကသူတီဆိုပြပါတယ်ဒါလေးအမှတ်တရနဲ့ကျွန်တော်သူ့ကိုတရိယာလို့ဖော်ပြခြင်းဖြစ်ပါတယ်။အဲ့လိုချစ်ခင်စရာကောင်းတဲ့သူ့မောင်ပါပဲ။အဲ့တော့ကျွန်တော်တို့မဟောပြောမွဲတွေသွားတာတွေ့ရကြုံရမျိုးမျိုးပါပဲ။ကျွန်တော်ပြောမယ့်အကြောင်းအရာကဘဝမှာစာစာမှဘဝစာရေးဆရာစာဟုဘယ်လိုရေးသလဲ။ဘဝထဲရရတဲ့အတွေ့အကြုံလေးတွေကိုခြေပြုပြီးတော့မိမိရေးတတ်တဲ့စာရေးခြင်းတက်ပညာအနုပညာနဲ့ရေးရတယ်။အဲ့လိုရေးတဲ့ခါမှာဖတ်တဲ့လူကို message ပေါ့အသည့်တစ်ခုခုပေးရှင်ပါလေဒါရှေ့ကမောင်စိန်ဝင်းလဲသိစိတ်ရှင်းသွားပါပြီအုံနောက်ကိုပြောတဲ့စာနှလုံးသားကိုပြောတဲ့စာချီဦးညိုလဲပြောသွားပါလေအဲ့တော့ကျွန်တော်ကဗျာလွန်ခဲ့တဲ့9နှစ်လောက်ကရွှေဘူကိုသွားဟောတော့အဲ့ဒီမှာညနေပိုင်းအားနေတယ်ဗျအားနေတော့ကျွန်တော်တို့ကလှရောရွာလိုက်ဖို့ပါလားလို့ကျွန်တော်ကပြောတယ်ရွှေဘူကလူတွေကမေးတယ်ဆရာကြီးကဘာလို့ချင်လို့လဲတဲ့အဲ့လှတော်သားတွေနဲ့စကားပြောကြည့်ချင်လို့လှတော်သားတွေကစကားပြောရင်အလင်္ကာတွေနဲ့ပြောတယ်ဗျ
ဥပမာလင်္ကာနှိုင်းရှင်ပြတယ်အတိတ်တရားဝုဒ္ဓီလင်္ကာအကြီးကျယ်ကြီးတွေပြောတယ်ဝင်္ကဝုဒ္ဓီလင်္ကာတိုက်ရိုက်မပြောဘူးတကွက်ကျော်တွယ်ကဝိုက်ခါပြောတယ်ဒါတွေကိုကျွန်တော်ကတက္ကသိုလ်မှာမြန်မာစာနဲ့ဖွင့်ရတော့သင်ခဲ့ရတယ်သိတယ်ဒီလှတော်သားတွေကဘယ်သွားသင်ပြီးတက်နေကြတာတို့ဟုတ်ရောဟုတ်လို့လားတန်တရားရှိတယ်ဓမ္မကတိကတွေကလည်းထဲဟောကြစာဥတွေကလည်းရေးကြအိုးလှတော်သွားပြီးလှတော်သားတွေနဲ့အရှင်လက်လက်နားထောင်ကြည့်ခြင်းနဲ့လိုက်ဖို့ပါတယ်ပင်ကားကလေးနဲ့လာတော့ရောက်တော့လမ်းဆုံးမှာကားကလေးကိုရက်လိုက်ဟိုးရှိကလူတယောက်သက်40ကျော်ပါပဲစူပါကတ်ဆိုင်ကယ်ကလေးစီးပြီးတော့လာနေတယ်ဆွေဘူသားကတိတယ်လှမ်းခေါ်တယ်ဟေးကိုကျော်မြင့်လာအောင်လာအောင်နဲ့ဆိုင်ကယ်ကလေးရောက်လာပါလေကျွန်တော်ထိုင်းနေတဲ့ကားပရင်းမောက်ဘေးမှာရက်ရက်တော့ဆွေဘူသားကပြောတယ်ဒီမှာကွာရန်ကုန်ကလာတဲ့စာရေးဆရာကြီးတွေမင်းတို့လာတော့သားနဲ့စကားပြောကြည့်ခြင်းလို့တဲ့အဲ့လိုလဲပြောလိုက်ရောကိုကျော်မြင့်ဆိုတဲ့လှတော်သားကျွန်တော်ကိုကြည့်ပြီးပြောပါလေရပါတယ်တဲ့ဆရာကြီးတို့ကျွန်တော်တို့နဲ့တွေ့ရင်တော့သွားဆရာဝန်နဲ့တွေ့တယ်လို့ပါပဲတဲ့လှတော်သားအဲ့လိုစတာဗျတဲ့မပြောဘူးကျွန်တော်ကမသိဘူးဗျဘာဖြစ်လို့ရောလို့မေးရတယ်လှတော်သားချင်းဆိုအဲ့လိုမေးမင်းရှုံးပြီရှုံးရင်ရှုံးလေမတတ်နိုင်ကိုမတ်မသိတာပဲ तू ကရှင်းပြတယ်ဗျဆရာကြီးစဉ်းစားကြည့်လေသွားဆရာဝန်နဲ့တွေ့ရင်ပါစပ်ဖြဲမပြရဘူးလားတဲ့ဟိုပြတာပေါ့ဒါမှသွားမြင်ကုလို့ရမှာပေါ့အဲ့လိုပဲလေတဲ့ကျွန်တော်တို့နဲ့စကားပြောရင်ကျွန်တော်တို့ကရည်စရာတွေပြောတော့ဆရာကြီးကရည်အောင်မှာရည်ရင်ပါစပ်ကိုဖြဲပြရမှာသွားဆရာဝန်နဲ့တွေ့တယ်လို့ပါပဲတဲ့လှတော်သားတကွက်မကောက်3ကွက်လောက်ကြော်ချတယ်ကျွန်တော်သဘောကျတယ်ဗျဒီလူလှတော်သားစစ်တယ်လို့လာဗျာလို့ဆိုပြီးတော့သူ့ကိုမိတ်ဆက်ပေးတယ်ဟိုမော်တော်ကားရှေ့ကမှထိုင်းနေတာစာရေးဆရာကြီးဤကြွေးပဲလို့အဲ့လိုလဲပြောလိုက်ရောလှတော်သားချက်ချင်းထွက်လာတယ်ဗျဟာဆရာကြီးနာမည်ကလည်းကောင်းလာကြီးလားတဲ့မနဲ့လင်းလို့လဖေးဆိုင်သွားရင်မုံဘိုးမကုံတော့ဘူးကို့နာမည်နဲ့ကိုတို့မြည်လိုက်ယုံမဲတဲ့အဲ့ဒါလှတော်သားပဲနိုင်ငံကျော်ဟာသဆရာကြီးဆရာဤကြွေးလှုပ်တော့မလှုပ်လိုက်နိုင်ဘူးခံလဲရကို့ရဲ့သားလို့ခံလဲရတဲ့သဘောကျတယ်ကဲလဖေးဆိုင်မှာလဖေးတောင်ရင်စကားပြောရအောင်များလို့လှတော်သား6ယောက်နဲ့ကျွန်တော်တို့စာရေးဆရာ3ယောက်နဲ့စကားပြောကြတယ်တကယ်တော့သူတို့ပြောတာပါကျွန်တော်တို့နားပဲထောင်နေရပါလေသူတို့ပြောတဲ့စကားတွေကိုနားထောင်ကြည့်ပါအောက်ပြေအောက်ရွာသွားတော့မြစ်စိတ်ကမ်းအဲ့ဒါမြစ်စိတ်ကမ်းပဲกว่าလို့ပြောတာနဲ့ငုံကြည့်လိုက်တာဆရာကြီးရေလှေသမန်ကလေးတွေတန်းစီဆိုက်ထားလိုက်တာအလှူအိမ်မှာဖနက်တွေချွတ်ထားတာကြာနေတာပဲဥပမာအလင်္ကာလွယ်လွယ်ကလေးပြနှိုင်းရှင်ပြတယ်အလှမှာကျွေးတယ်ငချောက်ငံလိုက်ပုံညာတဲ့မူးမြစ်ကမ်းပြီးမေးတင်နေရတယ်တဲ့ဟိုဘာဖြစ်လို့တော့ဆိုတော့ငချောက်ကငံလွန်းလို့ရေတားငတ်တော့ရေအိုးစင်ခဏခဏမသွားနိုင်တော့ဘူးတဲ့မူးမြစ်ကမ်းပြီးမေးတင်ပြီးအော်တိုမက်တစ်တောက်နေရတယ်အဲ့ဒါတိတ်တရားဝုဒ္ဓီလည်းဖြစ်တယ်ဝင်ကားဝုဒ္ဓီလည်းဖြစ်တယ်သူတို့အဲ့လိုလေးတွေပြောရတယ်ဗျစစ်ကြောင်းကြီးငါးကြောင်းနဲ့မြို့တော်ကအခုကျွန်တော်တပည့်ပါပဲကိုစောမြင်သိန်းတို့လူမာယာကဥက္ကဋ္ဌပေါ့နော်မြို့နယ်အုပ်ချုပ်ရေးမှုတို့မြို့နယ်လုံခြုံရေးမှုတို့ပညာရေးမှုကျန်းမာရေးမှုစိုက်ပျိုးရေးပေါ့အဲ့ဒီလူတွေရာရှိကြီးတွေပေါ့ခမရတဲ့ကျွန်တော်တို့ရွာကိုဆင်းလာကြတယ်ခမရနေခင်းတဏှာကြီးလောက်ရောက်လာကြတော့အတော်ဆားလာပုံကြပါတယ်ကျွန်တော်တို့ကပြောင်းမှုပြုတ်တွေချကျွေးတယ်စားလိုက်ကြတာတဲ့ဘာသာပြိုင်မှုတ်တာကြာနေတာပဲဥပမာလင်္ကာပြနှိုင်းရှင်ပြတယ်မျက်စိတွေကိုပုံပေါ်လာပါတယ်ဘယ်လိုမြင်စားနေကြသလဲသူတို့အဲ့ဒီလိုပြောရတယ်ဗျသာရောသားကတဲ့စဘာတိုင်သွားပြီးတော့စဘာရောက်နေတဲ့တိုင်မှုကငွေရပြေစာမှာလက်မှတ်ထိုးပေးလိုက်သူများအတုထိုးလို့မရအောင်ရှုပ်ရှက်ခတ်ချလိုက်တင်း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 လာရောသားလှမ်းကြည့်ပြီးတော့လုံမနေပါနဲ့ဆရာကြီးရဲ့တပြက်စီမှင်ဆွရိုက်လိုက်ပြီးတာပဲတီးတဲ့ရှုပ်တာတော့မရှိတော့ပါဘူးကျွန်တော်သဘောကျတယ်ဗျာ။အော်ခင်ဗျားတို့ကလည်းပြောတတ်လိုက်တာနော်လို့
ယောက်ျားတွေပဲပြောတတ်တာလားလို့မိန်းမတွေရောမပြောတတ်ဘူးလားလို့ဟာပြောတတ်တာပေါ့ဆရာကြီးရာတဲ့ကျွန်တော်ကကျွန်တော်မိန်းမနဲ့ရံဖြစ်တော့ကြိတ်မုံပြောလိုက်တာတဲ့မင်းငါဘာကောင်မှတ်တလဲငါတို့ယောက်ျားဆိုတော့လေကားသုံးတစ်ဆင်းလူပြိုဖြစ်တယ်ကွာလို့ပြောလိုက်တာတဲ့ကျွန်တော်မိန်းမချက်ချင်းပြန်ပြောတယ်ရှင်ကမှလေကားသုံးတစ်ဆင်းနေအောင်မဲကျမတစ်ထစ်မှဆင်းစရာမလိုဘူးအိမ်ပရိမောက်ကိုဖွင့်ပြီးလက်ရခေါ်လိုက်ရင်အပြိုဖြစ်တယ်တဲ့မျိုးသမီးတွေမှတ်ထားဖို့ကောင်းပါလေ။သူကဆက်ပြောတယ်ဗျ။အဲ့လိုကျွန်တော်မိမပြောတဲ့နေရာစပြီးတော့ဆရာကြီးတဲ့။နောက်ဆိုကျွန်တော်တို့လင်မယားနည်းနည်းလောက်စကားများရင်အိမ်နာအကောင်တွေဘယ်မှမသွားတော့ပါဘူးတဲ့။အဲ့ဒီပရင်းပေါက်ကိုစောင့်ကြည့်နေကြမှာပေါ့။ဟောလို့ခင်ဗျားတို့ ਨੇ ပြောရတာလဲရီးနေရတာပဲနော်လို့။ဟုတ်တယ်ဆရာကြီးရဲ့ကျွန်တော်တို့ကကိုချင်းချင်းလည်းအဲ့လိုပြောပြီးတော့ရီးနေကြတာပဲခင်ဗျား။ရှင်နေတော့ကျမ်းပါလေဆေးရုံဆေးကန်းမလိုက်ရမသွားရဘူးတဲ့ကျွန်တော်တို့စီတကြောင်မလို့ဆရာဝန်တွေပါတယ်ရောက်လာရင်မပြောဘူးခင်ဗျာဘယ်ပြောမလဲကျွန်တော်တို့ကကိုချင်းချင်းပြောရှင်နေတော့သူစီဘယ်သူမှမသွားကြဘူးတဲ့ဆရာဝန်တယောက်တော့ရောက်လာတယ်ခင်ဗျာသူရောက်ပြီး3ရက်လောက်နေတော့လူနာတယောက်ဆေးသွားထိုးတယ်တဲ့ဘယ်လိုဖြစ်လဲမသိပါဘူးဆရာကြီးရဲ့သေသွားတယ်ခင်ဗျာဟိုးတယောက်ကလေးမတော်တဆဖြစ်တတ်တာပဲကျွန်တော်တို့ကပြဿနာမရှိပါဘူးတဲ့နောက်ခုနှစ်လောက်နေတော့နောက်တယောက်ဆေးသွားထိုးပြန်နေခင်ဗျာပေးတာပဲဗျာဒီဟိုးနှစ်ယောက်လောက်ကလည်းဆင်မတော်ရင်စက်တိုက်ဖြစ်ကောင်းဖြစ်နေတာပဲကျွန်တော်တို့ကပြဿနာမလုပ်ပါဘူးတဲ့ဒါပေမဲ့လို့ဆေးထိုးရမှာတော့နည်းနည်းကြောက်သွားတယ်ခင်ဗျာတစ်လလောက်ရှိတော့နောက်တယောက်သွားထိုးပြန်နေဆရာရဲ့ပေးတာပါပဲတဲ့ဟိုးဒါကြတော့လည်းနည်းနည်းများသွားပြီဒါနဲ့ကျွန်တော်တို့ကအထက်ကိုတိုင်စာပို့လိုက်ရတယ်တဲ့ဘယ်လိုတိုင်လို့ဆိုတော့ဒီဆရာဝန်ကိုမြန်မြန်ပြောင်းရင်လည်းပြောင်းပေးပါတဲ့ပြောင်းမပေးနိုင်ရင်လည်းသင်ချိုင်းကုန်းကိုချဲ့ပေးပါတဲ့အဲ့ဒါလှရောသားတိုင်နေနီးပါပဲကျွန်တော်မေးကြည့်တယ်အဲ့ဒီဆရာဝန်ပြောင်းသွားသလားဆိုပြောင်းသွားတော့ဘုဆရာကြီးဟာသင်ချိုင်းကုန်းချဲ့ရတာခက်တယ်ခင်ဗျာအများကြီးပါပဲဗျာသူတို့နဲ့ပြောရင်ကျွန်တော်ဘေးပတ်ဝန်းကျင်ကြည့်လိုက်တော့သစ်ပင်လေးတွေကစိမ့်လို့ဆူလို့လက်ကွက်ထက်မှလည်းရေလေးတွေကဖွေးလို့အိုးကျွန်တော်ကလှတော့ဆိုတော့အညာဒေသပူပြင်း6တွေ့မှတ်နေတာလို့အခုမြင်ရတော့ရေပေါ်ပုံရတယ်နော်လို့အဲ့လိုပြောတော့လှတော့သားသဘောကျတာပေါ့သူ့ရွာချီးမွမ်းတာကိုဟိုးဆရာကြီးကလည်းရေပေါ်ချက်ကတော့စက်တအုပ်မှနှစ်ခါရဲ့ရေထွက်တယ်ဆရာရဲ့ထွက်လာတဲ့ရေလည်းဘာကောင်းတယ်လဲမမင်းနဲ့စပါကလင်ပဲလေချူနေတဲ့သူ့ရွာသူတော့ကြွားတယ်ကျွန်တော်တို့နဲ့တော့နှီးပါရဲ့တဲ့ဝက်လက်မြုပ်ခုနမိန်မဲဝေးတယ်မတူဘူးခင်ဗျသူ့ကြတော့ရေသိပ်ရှားတယ်တဲ့အဝီစီတွင်းဆိုတဲ့အတိုင်းပဲတဲ့ဟိုးအောက်ဒေဝရငယ်ရိပ်ပုံတူရတယ်တဲ့ထွက်လာတဲ့ရေကလည်းဘာငန်တယ်လဲမမင်းနဲ့ဆရာကြီးတဲ့အတို့မြုပ်တာရှားထားပြီးတော့အဲ့တော့ဗျာပြောရင်ကျွန်တော်လင်းသွားနိုင်တယ်အဲ့တော့နောက်တော့ဟိုရွှေဘွားလူတွေကပြောပါလေဆရာပညာအောင်ဆိုဆိုတော့လှတော်သားတယောက်ကနေဦးနဲ့အဲ့ဒီရွှေဘွားတွေကြောင်းနေဆရာကြီးကိုပြောဦးမယ်တဲ့ဟိုလူတွန့်သွားတယ်ဗျကျွန်တော်အားပေးပါလေပြောပါပြောပါလို့အဲ့ရွှေဘွားတွေကတဲ့ရွှေဘွားကြီးစကိုင်းကိုသွားဘောလုံးကန်တဲ့ခါမော်တော်ကားကြီးနဲ့လှတော်ကိုဖြတ်သွားတယ်ခင်ဗျာညာကြလို့ရှင်9နိုင်10နိုင်လှတော့ကိုဖြတ်ပြီးပြန်ရတယ်တဲ့သူတို့များနိုင်တဲ့နေ့တိုင်းပြီဆိုရင်တော့ဆရာကြီးတဲ့ပွက်ပွက်ကိုညံလို့တရွာလုံးဘယ်သူမှအိတ်လို့မရဘူးတဲ့မေးစရာမလိုပါဘူးကျွန်တော်တို့ကသိပါပြီတဲ့ရွှေဘုသားတွေပေါ်လုံးနိုင်လာပြီကွသူတို့ရှုံးနေညကြရင်တော့ဆရာကြီးဘယ်ချိန်ပြန်သွားမှန်းကိုမသိလျက်ဘူးတဲ့တိတ်လို့ငြိမ့်နေတာပဲတဲ့ကျွန်တော်ထင်နေတဲ့လှတော့မရောက်ခင်တမိုင်လောက်ကလေးကမော်တော်ကားကြီးကိုထမ်းသွားကြတာချင်းနေရှေဘုရားမျက်နှာပြတ်သွားတယ်ဗျအဲ့ဒါကိုလာတော်သားတယောက်ကတရီထားမိတယ်သူများသာပြောရတာပါဆရာကြီးကကျွန်တော်တို့လာတော်အကောင်ကြီးကလည်းမကောင်းပါဘူးတဲ့ရေအိမ်တွေတိုင်းငါးပက်လုံးလို့သေးတောင်ပေါက်မထားရဲပါဘူးတဲ့ရှေဘုရားလည်းကြေနပ်သွားပါတယ်အဲ့တော့ကျွန်တော်တို့လည်းပြန်လာခဲ့ရဒါကလေးကိုကျွန်တော်ကသဘောကျလို့စာကလေးတစ်ပုဒ်ရေးပါလေလှတော်သားနှင့်စကားအလင်ကပြီးခဲ့တဲ့ဆက်လက်လောက်ကပဲကျွန်တော်ဟ
ိုးထက်ပင်လယ်ဘူးကိုသွားဟောတော့လာတော့ကိုဖြတ်သွားတယ်ဗျအဲ့ဒါလေးကိုသရိယာရာနဲ့ကာခဏရဆက်မအောင်ကွာလို့သာရောသာတယောက်နဲ့စကားတခွန်းရရပြောကြည့်ပါဦးမဲလို့ကားပေါ်ဆင်းသွားတော့ဘိုးကြီးတယောက်မော်တော်ကားလမ်းဘေးမှာရက်လို့လမ်းပြင်နေတဲ့လမ်းကြီးဆက်ကြီးကိုကြည့်နေတယ်ကျွန်တော်သူ့သွားမေးတယ်ကုလေးဘာကြည့်နေတာရောလို့အဲ့ဒီလမ်းကြီးဆက်ကြီးကိုကြည့်နေတာပါဗျာတဲ့လမ်းကြီးဆက်ကဘာမြန်းဆန်းလို့ရောလို့ဆန်းနေဗျအဲ့ဒီလမ်းကြီးဆက်ကဂီယာဘောက်ကနောက်ကိုလှိမ့်လို့မရဘူးတဲ့ရှေ့ကိုတိုးလို့ရတယ်ပြောကြတယ်တဲ့ဒါကြောင့်မို့လို့ကျွန်တော်အဲ့ဒီလမ်းကြီးဆက်ကဂီယာဘောက်ကိုဖြုတ်နှားပြီးတော့စပားစေးမှာတက်ချင်လို့တဲ့စပားစေးကနောက်ကြည့်လိမ့်နေတယ်တဲ့ရှေ့ကိုမသွားဘူးတူမို့ဗျာအဲ့လိုကတိကသက်စဉ်းစားရတယ်အဲ့လှတော်သားဗျာဒါနဲ့ကျွန်တော်သဘောကျတာနဲ့ဦးလေးသက်ဘလောက်ရှိပြီတော့လို့မေးတယ်အဲ့ဒါကိုသူကနှလုံးကနန်တောင်းနေထင်သွားပုံရပါတယ်89ပါဗျာတဲ့အာလို့လည်းမရပါဘူးတဲ့အဲ့ဒီဟာလေးတွေကိုဘဝတည်းကရတာလေးကိုကျွန်တော်ကစာကလေးတစ်ပုဒ်ပြန်ရေးလှတော်သားနှင့်စကားအလင်ကဖတ်တဲ့သူတွေကိုမျှဝေခံစားရပါအနည်းဆုံးတော့ပြုံးပါစေရဲပါစေကျမ်းမှဆွင့်လန်းပါစေလို့စေတနာနဲ့ပါပဲနောက်တစ်ခုကတော့သူများရေးတဲ့စာတွေကနေကျွန်တော်ကိုယ်ဘဝတွေယူကြည့်တာဗျစောစောကပြောတဲ့စာရေးဆရာကြီးဤကြာကွေးပါပဲကျွန်တော်နဲ့ညီကိုလိုချစ်ခင်ပါတယ်သူလည်းကွယ်လွန်ရှားပါပြီ3-4 လလောက်ရှိပါပြီအဲ့ဒီစာရေးဆရာကြီးဤကြာကွေးရေးတဲ့စာတဲ့မှာလက်ဖက်ဆိုင်မှာလက်ဖက်မှာတော့သူကဘယ်လိုမှားတော့ဆိုရင်ချိုစိတ်ဤပြစ်ခွေလဲတစ်ခွက်သူလက်ဖက်ဘယ်လိုတော့အမှန်တော့မသိချိုစိတ်ပြီးတော့ဤပြစ်နေရမယ်တောက်ပြီးခွေလဲကြသွားအလွန်ကျွံပြောထားတာပဲအဲ့တော့ तू ကရွဲ့တာဗျဟာတာတွေမကောက်ရွဲ့တာဘာဖြစ်လို့တုံးဆိုရန်ကုန်ကလူတွေကလက်ဖက်မှားလို့ရှိရင်ချိုတာမပါဘူးဗျကြစိတ်နဲ့ပေါ်ကြတယ်ကြကြတယ်ကော်ဖီဆိုခါကားတယ်ချိုရင်တော်သားတယ်အဲ့ဒီကောင်တွေမထဲတဲ့နှုတ်စီတွေငါထဲကုန်ထဲစမ်းပါတဲ့ချိုစိတ်ဤပြခွေလဲသွားရမယ်ဒါလေးသဘောကျလို့ကျွန်တော်လည်းတော်သားဆိုလို့မှတ်ထားတယ်ဗျကျွန်တော်တို့အရက်မှာလက်ဖက်တောင်မခေါ်ပါဘူးလက်ဖက်ချိုလို့ခေါ်တယ်ချိုတာလေးကိုကြိုက်လို့ကျွန်တော်နေတဲ့အိမ်ကမင်္ဂလာတုံခေပင်လမ်းမတန်းပြကျွန်တော်အိမ်ဘေးမှာလက်ဖေးဆိုင်နေအများကြီးပဲတန်းစီလို့တနေ့အိမ်ဘေးကလက်ဖေးဆိုင်ကိုကျွန်တော်သွားပြီးတော့လက်ဖေးတော့စပွဲတို့ကောင်းကလေးကဆယ်နှစ်သားလေးပဖောင်မောင်လေးနဲ့ကျွန်တော်ကသူသိပါတယ်ဘယ်လိုပြောရမလဲစာရေးဆရာကြီးတဲ့သူနောက်တော့မေးတယ်ဗျဒါနဲ့ကျွန်တော်ကလည်းသူ့ကိုပြန်နောက်ချင်စိတ်ပေါက်တာနဲ့ဤကြခွေးမှားတယ်လို့မှားလိုက်ခေကောင်းလို့ချိုစိတ်ဤပြခွေလဲတစ်ခွက်กว่าလို့အဲ့ဒီကောင်လေးကကျွန်တော်ကိုကြည်ပြုံးနေဗျရပါတယ်တဲ့ဖြော်ဆရာကိုလှမ်းမှလိုက်လက်ဖေးတစ်ခွက်ဟေးချိုစိတ်ဤပြခွေလဲကြောက်ပရောင်းဂိတ်ဆုံးနဲ့ကြောက်ပရောင်းကထညက်ထွက်တဲ့ဂိတ်ကဆုံးရအောင်မယ်ဒီလက်ဖေးဘယ်လိုလုပ်တော့အမှန်တော့မသိဒါပေမဲ့ကျွန်တော်ဒီကလေးကိုသဘောကျတယ်ဟာဒီကောင်ငှရတာတယ်လို့ကျွန်တော်ဤကြာကွေးပြောတာလွန်လှအောင်မေ့နေတာကျွန်တော်မှဖြည့်စရာမရှိဘူးဒီကလေးမှဖြည့်စရာရှိတယ်ဒါကလေးကိုကျွန်တော်မှတ်ထားတယ်ဗျမှတ်ထားပြီးတော့နောက်9ရက်လောက်နေတော့ဒီပင်ဆိုင်ဆိုင်သွားတော့12နှစ်လောက်ရှိတယ်ဇဝဲတို့လေးကမင်းဘယ်လိုဖြောရမလဲဆရာကြီးတဲ့ဒီကောင်တော့ဖြည့်လို့မရဘူးခုနကိုကလေးပြောတာပါထဲမှလိုက်ထဲအောင်လို့ချိုစိတ်ဤပြခွေလဲကြောက်ပရောင်းဂိတ်ဆုံးกว่าလို့အဲ့ဒီကောင်ကလည်းကျွန်တော်ကိုကြည့်ပြီးတော့ပြုံးနေဗျရပါတယ်တဲ့ဖြောဆရာကိုလှမ်းပါလေနှစ်ဖက်တစ်ခွက်ဟေးချိုစိတ်ဤပြခွေလဲကြောက်ပရောင်းဂိတ်ဆုံးတိုင်ဖက်ပလက်လန်ဟာဒီကောင်နေသိတော်တာပဲသူတို့မှဖြည့်စရာဆင်းနှင်းရှိတယ်ဗျဒီကလေးကိုကျွန်တော်ပူလေးစားတယ်ဗျအိုးဒါလေးလည်းကျွန်တော်မှတ်ထားတယ်မှတ်ထားပြီးနောက်တစ်ခါနောက်တစ်ဆိုင်ရောက်ပြန်တယ်သူတို့ရွယ်ကလေးပဲကျွန်တော်ကိုမေးပြန်တယ်ဘယ်လိုဖြောရမလဲဆရာကြီးတဲ့ဒီကောင်တော့ဖြည့်စရာမရှိတော့တော့ပါဘူးခုနဟာဒီကျွန်တော်ကုန်တန်းစီပြောလိုက်တယ်ကျောင်းလို့ချိုစိတ်ဤပြခွေလဲကြောက်ပရောင်းဂိတ်ဆုံးတိုင်ဖက်ပလက်လန်กว่าလို့အဲ့ဒီခြေတိတ်ကလည်းကျွန်တော်ကြည့်ပြီးပြုံးနေဗျဒီကောင်နေပြုံးရင်ကျွန်တော်ကြောက်နေရတယ်သူကဖြောဆရာကိုလှမ်းမှလိုက်လက်ဖက်တစ်ခွက်ဟေးချိုစိတ်ဤပြခွေလဲကြောက်ပရောင်းဂိတ်ဆုံးတိုင်ဖက်ပလက်လန်မြောင်းကြတဲ့ခေါင်းဆိုင်
အဲ့ဒီကလေးတွေဗျာသိလောက်တတ်တာပဲအဲ့ဒီစကလုံးนี่ကျွန်တော်တခုမှပို့ပြောတာမရှိပါပို့ပြောရအောင်အဲ့ဒီစကလုံးမျိုးတွေကျွန်တော်လောက်ကိုမလောက်တတ်ဘူးအဲ့ဒါလဖေးဆိုင်ကကလေးတွေမှလောက်တတ်တာသဘောကျတယ်ဗျာဒါမှမကျွန်တော်ဟိုထပ်မမှားရတော့ပါဘူးထပ်မှားရင်သေခြင်းဆိုးနဲ့သေတွေပါလေဒီကောင်းနေလောက်ချင်လောက်မှာအဲ့ဒါလေးကိုလည်းသဘောကျလွန်းလို့ဘဝထဲကရတာကလေးကျွန်တော်ပြန်ပြီးတော့စာတပုတ်ရေးပါတယ်ကောင်းစဉ်ကကို့တဲ့သာသောကလေးများကလေးကိုသွားချင်းမသိနေပြကလေးတွေမှာကို့တဲ့သာရာတွေအများကြီးရှိတယ်အဲ့ဒါကိုမသိတဲ့လူတယောက်ကကောင်းလေးတယောက်ရဲ့အိတ်ထောင်ထဲမှာယာရန်တရက်ကိုမြင်လို့ချောင်ရမလားလို့သွားနှက်တယ်ဟဲ့ကောင်းလေးတဲ့မင်းနဲ့ငါနဲ့အမေးဖြေလို့အောင်တဲ့ငါမေးတာကိုမင်းကမဖြေနိုင်ငါကိုတရားပဲပြီးတော့မင်းမေးတာကိုငါကမဖြေနိုင်200ပြီးမယ်ကောင်းလေးကပြန်ပြောတယ်မလုပ်ချင်ပါဘူးဦးလေးရတဲ့ဦးလေးရလူကြီးကျွန်တော်ရှုံမှာပေါ့တဲ့မရှုံမှာဘူးကွာမင်းရှုံရင်100ပဲပေးရမယ်ငါရှုံရင်200တောင်ပေးရမယ်လောက်ပါကွာအတင်းအရမမရမနေခိုင်းတော့ကလေးကစိတ်ညစ်သွားတယ်ကဲအဲ့ဒါဆိုလေကျွန်တော်အရင်မေးမယ်ဦးလေးရတဲ့အေးမေးပါကွာတလိษံတကောင်ရှိတယ်ဦးလေးအဲ့ဒီတလိษံမှာခြေတော့က3ချောင်းပါတယ်ဘလူနည်းနည်းခေါင်းစားသွားပြီ2ချောင်းလည်းမဟုတ်4ချောင်းလည်းမဟုတ်ကျိုးကလည်း3ချောင်းပါတယ်ကိုဆိုးနေပြီဘိုးကလည်း3ခုအမီးကလည်း3ချောင်းအဲ့ဒါဘာကောင်လဲပြောဦးလေးကိုလူစဉ်းစားတယ်စဉ်းစားလို့ကိုမရတော်တော်လေးကြာတော့ကောင်လေးကပြောလေဦးလေးမသိဘူးကွာတဲ့ရော့200ယူတော့ဆောင်ကြီးအောင်ကြီးနဲ့ပေးတယ်ကောင်လေးကဦးလေးမေးလိုက်မေးတော့ကိုလူကခုနကောင်ကိုသိကျင်တယ်ဘာကောင်မှမသိဒီပြင်ကောင်မမေးတော့ပါဘူးကွာတဲ့ခုနမင်းပြောတဲ့ကောင်ကိုပဲပြန်မေးမယ်အဲ့ဒါဘာကောင်လဲပြောကောင်လေးကတွေးထောင်နေတရားရင်ထုတ်ပေးလိုက်တရော့ကျွန်တော်လည်းမသိပါဘူးတဲ့ကလေးသွားနှက်တဲ့ကောင်တရားရှုံးသွားနောက်ထပ်ဘဝတဲ့ဟာလေးတစ်ခုပြောပါမယ်ဒီမှာကျောင်းသူကျောင်းသားတွေလည်းအများကြီးပါပါတယ်စာသင်သားတွေလည်းအများကြီးပါပါတယ်မြို့ကစာချစ်သူတွေအားလုံးနဲ့လည်းသက်ဆိုင်ပါတယ်နေခင်းကပဲကလေးတွေကျွန်တော်တို့လာနှုတ်ဆက်ပြီးတော့သူတို့ကိုတစုံတရာပေါ့ကျောင်းသူကျောင်းသားတွေဆိုင်တဲ့စကားတစ်ခုလောက်ပြောပါတဲ့ကျွန်တော်ကညက်ကြလာနာထောင်ရပါလို့ညက်ကြတော့ပြောမယ်လို့လာကြမယ်ချင်ပါတယ်အဲ့တော့ကျွန်တော်အောင်စိတ်နဲ့ထူးချွန်စွာအောင်မြင်တဲ့အကြောင်းနီးလန်းပြောပြမှာပါစိတ်ကူးရင်ပြောမှာမဟုတ်ပါဘူးတကယ်လက်တွေ့ဖြစ်ရနေတကွပြောပြမှာပါလူတွေမှာဘဝမှာထူးထူးချွန်ချွန်အောင်မြင်တဲ့လူတွေမှာဘာရှိတော့ဆိုရင်အောင်စိတ်ရှိတယ်ဗျဖြစ်ရမယ်အောင်မြင်ရမယ်ဆိုတဲ့ယုံကြည်ချက်နဲ့ကြီးမင်းချက်ရှိတယ်ဖြစ်မှာမဟုတ်ပါဘူးငါဖြစ်ဘလောက်လောက်လောက်ဘယ်တော့မှကောင်းမှာမဟုတ်ပါဘူးအဲ့လူဘယ်တော့မှလည်းဖြစ်မှာမဟုတ်ပါဘူးပါလို့လို့ပြက်မှာပါပဲသေးကြပါလေပြက်မှာပါပဲငါဖဲသွားရိုက်လဲတခါမှမနိုင်ဘူးပါဘူးထက်ရိုက်လဲရှုံးမှာပါပဲသွားရိုက်ရှုံးမှာသေးကြပါလေစိတ်ဓာတ်ကရှုံးစိတ်နှိမ့်စိတ်ညာညာစိတ်ရှိလို့ပါတိမ်ငယ်စိတ်ရှိရင်လူဟာဘဝမှာနှိမ့်ကျသွားတတ်ပါလေကျွန်တော်ကိုယ်တွေ့ဘဝဖြစ်စဉ်ပါကျွန်တော်ငယ်ငယ်တုန်းကတိမ်ငယ်စိတ်ကြီးကြီးရှိပါလေတိတ်ပြီးတိမ်ငယ်တာပဲကျွန်တော်မသိငယ်စရာအကြောင်းကလည်းရှိပါတယ်ကျွန်တော်ရွာကလေးကဟိုထက်ညာစစ်နိုင်ဆိုတဲ့မြို့ကလေးနဲ့6မိုင်လောက်ဝေးပါတယ်လယ်သမားရွာကလေးပါပဲအင်ဂျီ100လောက်ရှိပါတယ်တရွာလုံးလယ်သမားတွေရှိပါပဲကျွန်တော်ဖေလည်းလယ်သမားပါပဲကိုပိုင်လယ်ကလေးရှိတော့သမင်းနဲ့မအောင်စားရပါတယ်သို့တော့ကျွန်တော်9နှစ်သားအရွယ်မှာအဖေကွယ်လွန်သွားပါတယ်အဖေကွယ်လွန်တော့အမေက23နှစ်မှာမုံဆုံးမှဖြစ်မလောက်တမကိုင်းတတ်နဲ့လေယာစီးပွားကလေးပြက်သွားပါလေအဲ့ဒါနဲ့အဖေကြီးနဲ့အမေကြီးကကျွန်တော်ကိုခေါ်ယူပြီးတော့မွေးစားလိုက်ပါလေအဖေကြီးကတော့အဲ့ဒီရွာကလေးမှမဆိုးပါဘူးသူ့တယောက်ပဲလေသမားမဟုတ်ပါဘူးသူကဘာတော့ဆိုရင်မူလာရန်ကျောင်းအုပ်ပါပဲသို့တော်မူလာရန်ကျောင်းအုပ်ဆိုလို့သူ့မှာလက်ထောက်ကတော့တယောက်မှမရှိပါဘူးသူ့ဘာသာတယောက်ထဲအုပ်နေရတဲ့ကျောင်းပါပဲအဖေကြောင့်ကလေးကလည်းသေးသေးချင်းချင်းပါပဲဗျာ။ခုနကကလေး20လောက်သင်မုံကြီးတစ်ချက်နဲ့တငယ်တန်းလေးဒီနေ့မှ18လောက်တငယ်တန်းကြီး
ိုနမက16ရောက်လောက်ပထမရန်ဒီနမ14ရောက်လောက်ဒုတိယရန်ဒီဘက်တတိယရန်ကျတော့လူ10ရောက်လောက်ပဲရှိပါတော့တယ်စတုထရန်ကျတော့3-4ရောက်ပဲရှိပါတော့တယ်တငယ်ရန်လေးမှာပဲလူများတယ်တန်းကြီးသွားလေလေလူနေသွားလေလေဘာဖြစ်တာတော့ဆိုတော့ကျွန်တော်တို့ရွာလေသမားတွေကဒုတိယရန်လောက်အောင်လို့နေစားရှင်စားဖတ်တတ်ရင်တော်ရောပေါ်ကြောင်းထုတ်သွားကြတယ်ကျွဲကြောင်ခိုင်းနွားကြောင်ခိုင်းပါတယ်အဲ့ဒီကြောင်ကလေးမှာကျွန်တော်ကနေရတယ်တန်းနဲ့တန်းနဲ့ဘာမှကာချထားတာမရှိပါဘူးကာလို့လည်းပဲဖြစ်မလို့ဆရာကတယောက်သေးပဲခလဲကောင်းကထိုင်ကြည့်ရင်တန်းအားလုံးမြင်နေရတယ်သို့သောထိုင်ကြည့်နေရင်တော့ငြိမ်နေအဖေကြီးကပထမရန်ကိုသွားပြီးတော့စာပြနေစရုထရန်ကကောင်းနေကြောက်တင်မုန်းနဲ့ခုတ်ကုန်ရပြီရန်ပွဲချပြီအဖေကြီးကပြေးပြီးတော့ဖြင်းရဆူရပြောရလုံနေတော့ဒုတိယရန်အကောင်နေနှပန်းချကုန်မြန်ပြီအဖေကြီးမှစာသင်ရတာကနည်းနည်းရန်ပွဲဖြင်းရတာကများများပဲဒီเจ้าကလေးမှကျွန်တော်သိကြိုက်တာတစ်ခုရှိတယ်ဗျအဲ့ဒါဘာလို့ဆိုတော့စာမေးပွဲလုံးဝမရှိပါဘူးရပါတယ်ပြောပါမယ်ပထမအဆန်းဒုတိယအဆန်းမရှိသလိုအတန်းတင်စာမေးပွဲကြီးလည်းမရှိပါဘူး။နွေရာသီမှာသူများအကြောင်းတွေပိတ်ရင်ကျွန်တော်တို့အကြောင်းလဲထပ်တည်နေပိတ်ချလိုက်တာပါပဲ။စာမေးပွဲကြီးပြီးသွားတဲ့သဘောပါပဲ။အကြောင်းပြန်ခွင့်တဲ့ခါကျတော့ဖေကြီးကဟိုပရိမောင်နာကကောင်းနေဒီစပွဲနာကိုရွှေ့လိုက်တန်းတက်သွားတာပါပဲ။ဒီစပွဲနာကကောင်းနေခေါင်းရင်းပေါက်ကိုသွားလိုက်လေးတန်းရောက်သွားတာပါပဲ။တယောက်မှလည်းမကြပါဘူးဘယ်ကြမလဲဖြေမှမဖြေရတာပဲအဲ့လိုနည်းနဲ့ကျွန်တော်ကလေးတန်းရောက်သွားတယ်ဗျကျွန်တော်လေးတန်းရောက်တဲ့နေ့ကျတော့ဖေကြီးကစာမေးပွဲဖြေရမယ်ဟိုတသက်လုံးမဖြေဘူးတဲ့စာမေးပွဲဘယ်လိုဖြေရမှန်းလဲမသိပါဘူးပို့ဆိုတာကအဲ့ဒီနေ့ကလေးတန်းစာမေးပွဲကပုတ်စေတဲ့စင့်ငိုင်မျိုးအကြောင်းသွားဖြေရမယ်ပို့ဆိုနေပါပြီအဲ့ဒီနဲ့မှကျွန်တော်တို့ကြောက်မှလေးရန်ကြောင်းသားကလည်းများများစားစားပါပဲကျွန်တော်တယောက်ထဲရှိပါတယ်ဖြေဆိုတော့လေဖေကြီးကြောက်တာနဲ့သွားဖြေရတာပေါ့ဖြေလိုက်တော့လေကျွန်တော်အောင်သွားပါတယ်အဲ့ဒီနှစ်ကကျွန်တော်တို့ကြောက်ရဲ့လေးရန်အောင်ချက်ကတော့ယာနှုံပြေးပါပဲတယောက်ထဲဖြေတာတယောက်ထဲအောင်တော့ယာနှုံပြေးပေါ့ကျွန်တော်ကြရင်လေယာနှုံပြေးကြမှာပါပဲစစ်နိုင်မျိုးပေါ်ကြောင်းက50နဲ့4ယောက်တွင်းနေဗျ50အောင်နဲ့4ယောက်ကြတယ်ကျွန်တော်တို့เจ้าကိုအောင်ချက်မမီပါဘူးအဲ့တော့ဖေကြီးကသဘောကျတာပေါ့မျိုးเจ้าဆက်တယ်ရမယ်ကျွန်တော်ရင်ကျွန်တော်တို့ရွာကမျိုးเจ้าသွားတက်တာတယောက်မှမရှိပါဘူးဖေရှိမလဲ6မိုင်ဝေးတော့သွားပြန်12မိုင်ဆက်ဘိန်းကလေးဝယ်ပေးရမယ်လက်သမားတွေကဆက်ဘိန်းဝယ်မပေးနိုင်ပါဘူးအဲ့ဒီခေတုံးကပြောတာပါခုလိုဆိုင်ကယ်တွေမနေဆောင်ရပါလေအဲ့တော့ဖေကြီးကတော့ကျောင်းဆရာဆိုတော့သူ့မိကိုစတတ်စေခြင်းနဲ့တဲ့ဘိန်းကလေးတစ်စင်းဝယ်ပေးမယ်သို့တော့ကျွန်တော်ကံမကောင်းမှုပြကျွန်တော်လေးတောင်နဲ့နှစ်မှာဖေကြီးကအငိမ့်စားယူရတယ်လကမရတော့ပါဘူးသူ့မှာရှိစုမဲ့စုငွေကလေးနဲ့ဘိန်းတစ်စင်းရအောင်လိုက်ရှာပါတယ်ငွေအားကနည်းလို့ရလာတဲ့ဘိန်းကလေးကအတော်အိုပါတယ်ဘလောက်အိုတော့ဆိုအဲ့ဒီအသက်ရွယ်ကနေခုလောက်ကြီးတဲ့အထိအဲ့ဒီဘိန်းလောက်အိုတာတခါမှမတွေ့ဘူးတော့ပါဘူးအဲ့ဒီဘိန်းအိုလေးကိုဝယ်ပေးတဲ့ဖေကြီးရဲ့ကျေးဇူးကိုရိုးရိုးသေးသေးရှ िख ိုးကြတော့ပါလေကျွန်တော်ဘိန်းကလေးတစ်စင်းလုံးမှာအယောင်လက်တဲ့နေရာတနည်းအားမှမရှိပါဘူးလက်ကင်မဲမဲလေးပဲမဲမှာပေါ့တန်ကြီးတွေတက်နေတာပဲဂွေမဲတယ်စပုတ်တန်တစ်ချောင်းမကျန်အကုန်မဲပါလေသို့သောကိုရွာမှာတော့ကိုဘိန်းနဲ့ဟုတ်လို့တရွာလုံးမှာဒီတစ်စင်းရှိတာဟုတ်ကျွန်တော်ဘိန်းစီလို့ရှင်ရွာရဲ့ကလေးတွေကုန်လာကြည့်ကြတယ်โอ้บิงเล่นน่ะบิงกูเล็กไก่งเล่นเนี่ยมะแลอ๋องไถ่ไหนเนี่ยอ่านอ้อลูกตัวเราเล็กตะเป็ดดาวหลบปะไล่ดิจั่วลูกูยอมมากูบิงเนี่ยหุบไปแม้ลูกหมู่จ้องเลยจ้ะเหรอเปียตูรุก็เล้นั้นอ๋องเนี่ยกะเล่ดิกูตูรุมีบาดิก็ระเล่บิงหันบาบิงอะติดิเวไปจ้ะล่ะไอ้คิดตรงว่าเล้นั้นอ๋องยิงจี้เล่ไซปโยยแมเนเจอร์ยะดิคุณตั้นอ๋องยิงจ้องเสียหายะดิซี้ยะดิအဲ့လေးတန်းအောင်တဲ့ကောင်ကလည်းရှားတော့ဝယ်ပေးတာပေါ့ဝယ်ပေးတော့ကျွန်တော်ကတောကျောင်းကနေပြီးတော့မြို့ကျောင်းအောင်သွားရောက်သွားတဲ့ခါကျတော့ဒီ
ငါးထဲမှာ၃ယောက်တခုထိုင်ရတယ်ဗျမင်းလည်း၄နှစ်အောင်ငါးထဲငါလည်း၄နှစ်အောင်ငါးထဲအတူတူပဲလို့ပခုံးချင်းရှင်မိပါတယ်သို့တော့သင်္ချာဆရာမဝင်လာတော့ကျွန်တော်ဒုက္ခရောက်တာပါပဲသင်္ချာဆရာမကပု္ပ္ပာ၃ခုပေးတယ်ပေးထားတဲ့ပု္ပ္ပာများကို၃ချက်တွက်နီးနဲ့တွက်ပါ၃ချက်၃ချက်မသိဘူးအဖေကြီးအကြောင်းမှာ၃ချက်တွက်နီးမရှိပါဘူးအပေါင်းနှုတ်မြောက်စားပဲရှိပါတယ်တော်ကြောင်းပဲအဲ့တော့ကလေးဆိုတော့ကုပ္ပတကုညံမိသမျှတွေးကြည့်တာဘော၃ချက်တွက်နီးဆိုတာတခြားမဟုတ်ငါမတွက်တိုက်ရင်တော့၃ချက်ရိုက်ခံရမယ်နီးပဲကြောက်တာနဲ့ဘယ်ဘက်ကကောင်ကိုကြည့်ရလဲသူကမြို့เจ้าကအောင်တယ်တွက်တတ်တယ်ကုန်းလို့တွက်နေပြီကျွန်တော်ကကလေးမှလည်းကလေးသိခါရှိသေးတော့ဟိုးမသိမသာကြည့်ရတယ်မသိမသာကြည့်တော့လည်းမမြင်ရဘူးဗျနှုတ်တော့မထူပါဘူးဘေးနာကပ်ပြီးငုံကြည့်လိုက်တယ်အဲ့လိုလဲငုံကြည့်လိုက်ကြောအဲ့ဒီမြို့เจ้าကကောင်ကကြောကုန်းကြီးနဲ့ပိတ်ပြီးတော့꽌ပလိုက်တယ်မကြိုက်ဘူးဟောမကြိုက်မကြည့်ဘူးပေါ့ကွာကလေးမှလည်းမာနရှိသေးသို့တော့၃ချက်ရိုက်မှကြောက်တော့ညာဘက်ကကောင်ကြည့်ရပြန်နေညာဘက်ကကောင်ကလည်းဗျာကျွန်တော်ကြည့်မှန်းသိတာနဲ့ဗလာစာရွက်ကိုထောင်ပြီးကာလိုက်ကိုဘက်မှတွက်မမြင်ရတော့ပါဘူးစာချက်သူများကိုပြောချင်ပါတယ်အဲ့ဒီနေ့ကျွန်တော်ဘဝကိုတစ်စစ်ချိုးပြောင်းသွားတဲ့နေ့ပဲပြောလို့ရပါတယ်ကျွန်တော်သူတို့နဲ့ဘိန်းကြီးလည်းမရှင်နိုင်ပါဘူးအဝတ်စားခြင်းလည်းမရှင်နိုင်ပါဘူးโอ้จนเล่นตะชอกลงตะไดไดเล่တော့ไอ้ญีတွေကပေးသူတို့ไอ้ญีလေးတွေကจ้องเนี่ยไอ้เนี่ยนี้တော့ไอ้ญีมีบูชะชูพွေลั่วลูปိษาချင်းလဲမตูပါဘူးသူတို့ปိษาတွေရဲ့ပူကောင်းมาจ้องစင်းချင်းတွင်လဲသူတို့လုံကြီးတွေကပူစိတ်มาတယ်ဘိန်းချင်းလဲမตูမုံဘိုးဆိုလဲကျွန်တော်ဖွားကတနေ့မှတမှုပေးနိုင်တာအဲ့ဒီတော့ကမူးခစ်မခစ်ဗျတမတ်ဆိုရင်ခောက်ဆွဲတော့မုံတီတော့လက်တော့ဆုံအကုန်စားလို့ရတယ်ဗျတမူမကတ်နိုင်ဘူး။ဘာဆရာတို့ဂျုံစီကိုထက်ညက်နဲ့ပြစ်နေအောင်ဂျိုးပုံသေးစံမုံလေးဖြူထား။တမူကိုစားရင်ဘိုက်ကိုကားသွားတာပါပဲ။တနေ့လုံးမစားတော့ပါဘူး။ကျွန်တော်နေ့တိုင်းဂျုံယူတစ်ခွက်တစ်ခွက်မှန်မှန်ကြည့်ရပါတယ်။အခုအသက်ကြီးလို့ကျန်းမာရေးနဲ့အာဟာရအကြောင်းတွေဖတ်တော့အိုးကျွန်တော်ကျန်းဖန်ကန်ကောင်းနေတယ်ဗျ။အဲ့ဒီဂျုံစီနဲ့ထက်ညက်ကိုဂျိုးထားတာဟာတဲ့။ကလေးရွယ်လူငယ်တယောက်တည်းခွန်အားပလာတွေဖြစ်စေတယ်။ကျွန်တော်ရ6ပြည်ရှိပါတယ်အဲ့ဒီဂျုံယူကြီးကျေးဇူးပါပဲဟိုလက်တော့ဆုံနေပါတယ်စားတဲ့ကောင်လေးဝန်ရှော့နိုင်ပါတယ်ကိုမစားနိုင်တော့လေအဲ့လိုပြောရတာပါပဲအဲ့တော့ဗျာအကုန်လုံးရှုံးစားမှာပါရှုံးတဲ့ခါကျတော့ကျွန်တော်စိတ်အားပြတ်သွားပါတယ်ဘလောက်စိတ်အားပြတ်တုံးငါဒီမြို့ပေါ်မှာចောင်းသားများကိုဘာတစ်ခုမှမမိပါလားသူတို့ဒီငှတဲ့အစအစရာရာသာလွန်ကြကုန်ဤငါတော့မှမွေးလို့မြို့မှမွေးတဲ့သူတို့လို့ညံလဲမကောင်းဘယ်တော့မှသူတို့နဲ့ရှင်နိုင်မှပြိုင်နိုင်မှမဟုတ်ပါဘူးလို့အဲ့လိုတွေးပြီးတော့စိတ်အားငယ်တဲ့အတွက်ကျွန်တော်စာမစူးစားတော့ပါဘူးစူးစားရင်လဲမိမယ်မချင်လို့တိမ်ငယ်စိတ်ကကျွန်တော်ကိုနှိမ်ကြောင်နှိမ်ချပလိုက်ပြီကျွန်တော်စာမစူးစားတဲ့အတွက်အတန်းထဲမှာလက်ဘတ်စာမေးဖို့ကျွန်တော်တို့ကျောင်းကလာစဉ်စစ်တယ်ဗျကျွန်တော်တခါမှမအောင်ဘူးပါဘူးလာတိုင်းကြပါလေ6ပါးသာဖြေရတယ်အမြဲတမ်း4ပါးသာကြပါလေသင်္ချာဒိုင်ကံကြပါလေဘဲဥပေါ်ခြင်းတော်ခြင်းပါပဲငါမသင်္ချာအုံနောက်လည်းမရှိဘူးကျွန်တော်အဲ့ဒီလိုတွေးမိပါလေလူ60ရှိတဲ့တန်းထဲမှာ position အဆင့်ကိုစီလိုက်တဲ့ခါကျတော့ကျွန်တော်အဆင့်က42နောက်မှာရှိပါလေကျွန်တော်အောင်မှာကြောင်းပြေးနဲ့ကြောင်းပြက်ပဲကြံမာတော့တယ်အတန်းထဲမှာပထမဒုတိယတတိယကျွန်တော်တစ်ခါမှမရဘူးပါဘူးမှတ်မိပါလေဟိုကောင်မလေးနှစ်ယောက်နဲ့ကောင်လေးတစ်ယောက်နဲ့အဲ့ဒီသူတို့သုံးယောက်ပဲအလဲလဲနဲ့လူယူနေကြပါလေယူပေါ်ဒါသူတို့ကိစ္စပဲကိုနဲ့ဘာဆိုင်တာမှတ်လို့ကျွန်တော်သူတို့ကိုမနာလိုစိတ်လည်းမရှိပါဘူးလူကျင်စိတ်လည်းမရှိပါဘူးကိုဘသားကို42နောက်မှာအေးအေးဆေးဆေးနေနေတာပါပဲခက်ညံ့ညံ့ကောင်မပဲလို့ဒီကြောင်ပြောပါလေညံ့ပါလေကျွန်တော်အဲ့ဒီမှာတခုကံကောင်းတာကမြန်မာစာလေးတစ်ပါးသာတော့ကျွန်တော်မဆိုးဘူးဗျလှစဉ်နှစ်ပါးသာအောင်တဲ့အထက်မှာမြန်မာစာဒိုင်ခံပါပါလေတနေ့မြန်မာစာဆရာမကတန်းထဲဝင်လာပြီးတော့သင်္ဘုံကြီးပေါ်မှာကဗျာကလေးနှစ်ချောင်းရေးပေးတယ်ချိုးနှကောင်ထနှောင်းမြင်ညီနှောင်းကလွမ်းအောင်ခုချွဲပြော်ပြူ
င်းမြက်ကမြေစာထူလာတဲ့ဖိုးတောင်သူတဲ့ပေးထားတဲ့ကဗျာကိုတင့်လျော်ရခေါင်းစဉ်တက်ပြီးတမျက်နာကစာစီကုန်းပါဟိုကျွန်တော်သိတယ်လှုပ်တတ်တယ်ရေးမလို့ပြင်နေတော့ကိုကျော်ကုန်းကြီးနဲ့ကွယ်တဲ့ကောင်ဒုက္ခရောက်နေပါပြီကျွန်တော်လှမ်းမေးတယ်ဟဲ့ဟဲ့ကိုဂျိုးကဘယ်လိုကောင်လဲတဲ့ဟာမျိုးဘွားကောင်ဂျိုးမသိဘူးကျွန်တော်သိတာပေါ့ကျွန်တော်တို့ရောမဂျိုးနှစ်ကောင်ပဲကမလဲအုပ်လိုက်ရှိတာပဲဟာဟဲ့မင်းဂျိုးဆိုတာခိုးလောက်ရှိတယ်လေလက်ဘေးမှာပျောက်ပျောက်ကလေးတွေနဲ့တကူကူမြည်တာဂျိုးပေါ့ကွာညာဘက်ကဗလာစားရဲထောင်တဲ့ကောင်လဲပြဿနာတက်နေပြန်ပြီကျွန်တော်လှမ်းမေးဟဲ့ဟဲ့ထနှောင်းမင်းကညီနောင်နေပါလိရှိလို့လားတဲ့ဟိုးရှိတာပေါ့တို့တော့ကလူတွေကမင်းသစ်ပင်တွေကိုဆွေမျိုးဆက်ထားတာဗျညောင်မင်းမောင်နှမတွေထန်းညီအကိုတဲ့ထနှောင်းမင်းညီနောင်နဲ့ရှိတယ်ကွာရှေ့ခုံကောင်ကလည်းလှဲ့မင်းနေပြန်ပြီဟဲ့ကောင်ဘရောပြူဆိုတာဘယ်လိုပင်လဲတဲ့အမြင့်ကြီးလားတဲ့ဟိုးဘယ်မြင့်မလဲမြဲ့မြဲ့ဘရောပြူတို့ဘရောမျိုးတို့နွားရီကြိုက်တယ်ကွာဟာအဲ့ဒီနေရာတော်သားဖြစ်ရတာတော့စတိုင်ကြပါလေဒီကောင်တွေကိုဆရာကြီးလှုပ်ခွင့်ဒီတစ်ခါပဲရပါလေဖို့တောင်သူတဲ့သိတာပေါ့ကိုဖေတဲ့သွားနေကြတဲ့ကောင်းစင်တောင်းရပြီဖို့တောင်သူတဲ့လို့တက်လိုက်ပါလေကိုရွာကကိုလဲတော့ကိုသစ်ပင်နေကိုမြက်ဒီကိုငှက်ဒီရေးလို့ကောင်းလိုက်တာ15မိနစ်နဲ့တမျက်နှာပြီးတချိန်သာရှိရောသူတို့တယောက်မှမပြီးပါဘူးကျွန်တော်ကပြီးတာနဲ့ဆရာမကိုသွားပြတယ်ဆရာမကဖတ်ကြည့်တယ်ဖတ်ကြည့်ပြီးတော့ဟေးအားလုံးနားထောင်ကြစမ်းကျွန်တော်စာရိဇာကုန်းကလေးကိုတဒန်းလုံးကြားအောင်ဖတ်ပြတယ်ဖတ်ပြပြီးတော့စာအုပ်ကလေးကိုပိတ်ကျွန်တော်ကိုပြန်ပေးရင်းနဲ့ပြောလိုက်ပါတယ်မင်းကြည့်ရင်စာရေးဆရာဖြစ်မယ်တဲ့ငါနဲ့မြမစားဆရာမပြောတဲ့စကားတနော့နှလုံးသားထဲမှာစွဲဝင်စူးနစ်သွားပါလေ။စာရေးဆရာဘာကောင်မှန်းလဲမသိပါဘူး။ဟိုသိပြီမသိပြီ။ဆရာမကကောင်းလို့ပြောတာနေမှာ။ငါနဲ့ကြောင်းသားကလေးကကျွန်တော်စာရေးဆရာဖြစ်ချင်ခဲ့ပါလေ။ဟိုလက်ပတ်စာမွေးပွဲသာမောင်းနာပြတန်းတင်စာမွေးပွဲတွေကြရင်ကျွန်တော်လိမ့်ပိန်အောင်အောင်သွားပါလေ။ပင်ချာကတက်နေနှစ်ရှိတာကိုနှစ်က9ရန်းချာမှအတူတူစတင်တော့ကျွန်တော်လိုက်နိုင်ပါလေတက်နေနှစ်အမှတ်200ပေးတာနှစ်ခုပေါင်း80ရရင်အောင်လို့ဆိုတော့ကျွန်တော်ပါပါသွားပါလေ9ရန်း10ရန်းရောက်တော့ကျွန်တော်စာရီအများကြီးဖတ်နေပါပြီပြင်ပကျောင်းစာပြင်ပစာရီလည်းအများကြီးဖတ်နေပါပြီဒီမှာကျောင်းသူကျောင်းသားတို့သမီးတို့ကိုပြောချင်ပါလေကျောင်းသားအရွယ်မှာကျောင်းနေအရွယ်မှာမင်းတို့နံပါတ်1ចောင်းសាតော်ရမယ်အဲ့ဒီကနေပြီးတော့ຫນွေຫາດີចောင်းပိတ်တဲ့ခါတို့ဒရင်ကျုတ်ចောင်းပိတ်တဲ့ခါတို့အားလိုက်ရင်ကျွန်တော်တို့ပြင်ပစာရီကိုဖတ်ပါစာများများဖတ်ရင်အသိဉာဏ်ပညာဘုသူတ္တများပါတယ်သို့တော့ចောင်းសាကတော့အဓိကဖြစ်ရမယ်အဲ့ဒီမှာတစ်ဆက်သေးဗျာဟိုချစ်ခင်စွာနဲ့ပြောချင်ပါတယ်ဟိုဆယ်ရန်းမောင်လေးကျွန်တော်ကကျောင်းစာကိုသာအဓိကထားမင်းရည်စားတွေဘာတွေလဲမထားနဲ့မင်းဆယ်ရန်းတောင်ပေါင်သေးပဲနဲ့ရည်စားထားရင်တော့ဘယ်တော့မှဒီလူမွေးလူတောင်ပြောင်းမမဟုတ်ဘူးဟိုကျွန်တော်သားသမီးရှိတယ်ဗျသားတယောက်သမီးတယောက်ရှိအဲ့ဒီတိုင်းမှကျွန်တော်သူတို့ကိုဆုံးမဩဝါဒပေးပါတယ်သူတို့လည်းမထားပါဘူးကျောင်းစာကိုအဓိကလုပ်နေတော့အဲ့ဒီကိစ္စတွေလည်းစိတ်ဝင်စားပါဘူးအဲ့ဒီကိစ္စကိုစိတ်ဝင်စားပြီဆိုရင်တော့မင်းကျောင်းစာညံ့သွားတော့မှာပါပဲနောက်တော့တက်ကတော့ရောက်ရင်ထားလို့ရတာပါပဲကိုသူ့ချိန်တန်းအရွယ်မရောက်သေးခင်မလောက်ပါနဲ့ကျွန်တော်ကအဲ့လိုပြောတော့တချို့ကဆရာကြီးကလည်းဆယ်တန်းပြောနေချက်ခုနှစ်တန်းတော့ရည်စားနှစ်ယောက်လောက်ပြောင်းသွားပြီအားမကြပါနဲ့အဲ့ဒါမှားပါလေအဲ့ဒီအရွယ်မှာအိမ်တောင်ပြုတ်လည်းမရတဲ့အတွက်အဲ့ဒီသမီးရည်စားတွဲရလေမမြဲပါဘူးအဲ့လိုနည်းနဲ့နာမည်ပြတ်တာပဲအဖက်တင်ရည်စားများတော့စိတ်သဘောထားတွေပါယိုယွင်းပြက်ပြားသွားနိုင်ပါလေအချိန်မတန်သေးခင်မှာဘယ်လောက်မှမလုပ်သင့်ပါဘူးကျွန်တော်သားသမီးတွေဒုတိယနှစ်လောက်ရောက်တာတုန်းကဒီစာမထားတတ်သေးတော့ကျွန်တော်အားပေးရတယ်ထားတော့အဲ့လိုတုန်းအားပေးရပါတယ်သားတို့သမီးတို့ဆယ်ရန်းမှာစာကိုပဲဒီကထားပြီးတော့ကြိုးစားစီခြင်းပါလေအဲ့တော့ကျွန်တော်ကကျောင်းစာပြင်ပစာတွေတအားဖတ်တယ်ဗျာဖတ်တဲ့ခါကျတော့ဆယ်ရန်းမှာကျွန်တော်ဖတ်တဲ့ဝတ္ထုတစ်ခုကိုအတူခေါ်မှားသွားတယ်ဗျဝတ္ထုကလည်းအချက်ဝတ္ထုဗျဟိုလူကလည်းအရွယ်ကလေးက
မရောက်တရောက်စိတ်ကလေးရကတော့ကရောက်ဆိုတော့ချိုးတူလဲစိတ်ဝင်စားတာကိုအဲ့ဒီမှာကျွန်တော်ဖတ်တဲ့ဝတ္ထုတွေကဇာလိုက်ကောင်ကလေးရလဲ10ရန်းကျောင်းသားတဲ့ဟာသဘောကျတယ်ဗျာကိုကလည်း10ရန်းဆိုတော့ဝတ္ထုဖတ်ရင်းနဲ့မိတ်ဆက်သေးပြောငါလည်း10ရန်းပါပဲကွာဆက်ဖတ်တဲ့ခါကျတော့သူ့အမေကမုတ်ဆိုးမှာတဲ့ဟိုးပူကောင်းတာပေါ့ငါအမေလည်းမုတ်ဆိုးမှာပါပဲနှစ်ချက်တူသွားတော့ဒီဝတ္ထုကိုကြိုက်ပြီပေါ့ဆက်ဖတ်တဲ့ခါကျတော့သူ့အမေကဆင်းရဲတယ်ဟာဟိကောင်ငါအမေလည်းဆင်းရဲပါလေဟာသုံးချက်တူသွားပြီဆက်ဖတ်လိုက်တော့သူကသင်္ချာကိုတိတ်မုန်းတာပဲတဲ့ဟာကောင်းမြန်မြေငါကလည်းသင်္ချာဆရာမတော့မကြည့်ချင်ပါဘူးလို့သင်္ချာကြောက်တော့ဆရာမကိုပါကြောက်လေးချက်တူသွားပြီဒီဝတ္ထုကိုကျွန်တော်ကြိုက်တာပေါ့ဆက်ဖတ်တဲ့ခါကျတော့သူ့မှာတဲ့ချစ်သူရှိတယ်โอ้ที่อเยจิดาเลี้ยงจํามาไม่ดูတော့ပါဘူးကျွန်တော်မှာချစ်သူမရှိပါဘူးဆက်ဖက်လိုက်တဲ့ခါကျတော့သူချစ်သူကောင်းမလေးอ่ะသူเนี่ยအတန်းတူတူပဲ10ရန်းကဩဩဒါဆိုရင်တော့လည်းရနိုင်ပါတယ်အဲ့ဒီဝတ္ထုပတ်တဲ့နေရာစပြီးတော့ကျွန်တော်เนี่ยအတန်းတူ10ရန်းကမိန်းကလေးများကိုကျွန်တော်စတင်ပြမှားတော့တာပါပဲဟိုကောင်เนี่ยတူရင်လို့ပါဆက်ဖက်လိုက်တော့သူချစ်သူကောင်းမလေးอ่ะအတန်းထဲမှာရုပ်ကလည်းချောတယ်ပတ်ဆံလည်းချမ်းသာတယ်အင်းဒါလည်းဖြစ်နိုင်ပါလေကျွန်တော်တန်းထဲမှာရုပ်ဆိုးပြီးတော့ဆင်းရဲတဲ့ကောင်မလေးကြီးအားလုံးကင်းလွတ်ခွင့်ပေးလိုက်ပါတယ်ဆက်ဖတ်တဲ့ခါကျတော့သူကတဲ့ဆယ်ရန်းစာမေးပွဲကိုမဖြေတော့ဘူးတဲ့ဟာအဲ့ဒါအကောင်းဆုံးပါပဲကွာကျွန်တော်ကိုယ်ကလည်းဗျာကိုเจ้าကိုတည်တာပေါ့အဲ့ဒီဆယ်ရန်းကို10နှစ်မကောက်တသက်လုံးဖြေတော့မအောင်ဘူးလို့ကျွန်တော်ကိုကျွန်တော်ထင်နေတာကိုသဘောကျတဲ့ဇက်လိုက်ကမဖြေတော့ဘူးဆိုတော့ကျွန်တော်ထောက်ခံနေတောင်းနေမဖြေနဲ့ကွာငါလည်းမဖြေတော့ပါဘူးအဲ့တော့တလှပဲလို့တော့တယ်ခုံနံပတ်ထွက်နေပါပြီလယ်ရင်သာစောချစ်ဝတ္ထုရေးနေတာမဟုတ်ပါဝတ္ထုတစ်ပုဒ်ကိုဖတ်ပြီးတော့တကယ်ကိုဆယ်ရန်းစာမီးပွဲမဖြေခဲ့တာပါအမေကမေးတာပေါ့ငါသားတဲ့မင်းပါလို့မဖြေတာလေဒီမေးခွန်းကိုအမေမေးလိုက်မယ်ဆိုတာကျွန်တော်ကြိုတွေးထားပါတယ်ဒါကြောင့်မို့လို့အမေမေးရင်ဖြေနိုင်အောင်လို့ဝတ္ထုတွေအားဒီကြိုကျက်ထားပါတယ်အမေစဉ်းစားကြည့်ပါတကယ်တော့ဒါတွေကပေရန်လိုစဉ်စဉ်သောပညာရေးတွေပါအမေဟာတစ်လက်မှနှစ်လက်မှလေးလက်မှငါးလက်မှဆယ်လက်မှတရံနှစ်တန်းလေးတန်းငါးတန်းဆယ်တန်းဆယ်တန်းအောင်လို့လေဘဝစာမေးပွဲအောင်နာမှုဖူးအမေကျွန်တော်အကယ်ဒမီကိုမြတ်လေးရဲ့အိုင်ဒီနဲ့ခြားကျွန်တော်တို့ခက်ကမင်းသားမြတ်လေးခက်အမေကျွန်တော်ငေးကြည့်နေပါလေငေးကြည့်နေသောအမေမျက်လုံးများကိုခုချိန်ထိမြင်အောင်မိပါလေအဲ့ဒီမျက်လုံးထဲမှာဒိဗယ်ကြီးရှိတယ်စကားလုံးကလေးကြီးရှိတယ်နှုတ်ကမပြောမျက်လုံးကပြောနေတယ်ငါသားတဲ့မင်းတော့မှားနေပြီထင်တယ်သို့တော်တော်သူမာကြီးဖြစ်တဲ့အမေဟာတနော်ပဲလို့မှားတယ်ဆိုတာကိုရှင်းမပြတတ်ရှာပါဘူးအဲ့ဒါကိုခွင့်ကောင်းယူပြီးတော့တဲဟုတ်တဲ့ငါပါလားဝတ္ထုတွေဖတ်ပြီးအရန်ကိုတတ်နေပါဘကောလားအမေကိုတောင်းနိုင်လိုက်ပြီလို့ထင်ခဲ့မိပါတယ်တကယ်တော့ကျွန်တော်မနိုင်ပါဘူးရှုံးနေဘလောက်ရှုံးတော့ဆယ်ရန်းစာမေးပွဲကို6နှစ်တည်တည်မဖြေဘဲနဲ့ရှုံးပါတယ်နည်းနည်းနော်နော်လားအဲ့ဒီ6နှစ်ကျွန်တော်ပါလို့တော့ဝတ္ထုတွေကဇက်လိုက်ကောင်ကလေးကဇက်ပေါင်းတဲ့ခါဇက်သိမ်းတဲ့ခါကျတော့သူ့ချစ်သူကောင်မလေးနဲ့မညာဘူး क्वे သွားတယ်အဲ့ဒီမှာသူကတလွန်လွန်တဆွေးဆွေးတငင်းငေးတငိုင်ငိုင်ဟိုးကျွန်တော်ကလည်းအဲ့ဒီကောင်ကိုပုံတူယူပြီးတော့တလွန်လွန်တဆွေးဆွေးတငင်းငေးတငိုင်ငိုင်ဟိုကောင်ကသူ့ချစ်သူနဲ့ क्वे လို့လွမ်းတာမင်းကဘာရှိလို့လွမ်းရတာတော့အဲ့ဒီဘာမှမရှိတာကြီးကပိုတောင်းလွမ်းဖို့ကောင်းသေးโอ้ล้วนน่ะแลก้องไล่ตาโมยาทีวตันตะโมเสโมบอกดิจล้วนน่ะเปียช่องยาทีเฮมันตะเน่มุงกะเลดิจโปตองล้วนเด้เปียอโซซงก็รวยอู้เปียเลยุดิไตยอกวากะเลดิจุยเลบวยเด้ล้วนเตตองเตชินมาเด้ล้วนอาชีล้วนลุรวยอู้โหจนใต้จอกตาเปไอ้รวยอู้มาตรุจอกเฉยเปียป่วนเน่ปันตะမျိုးရှိเด้အဲ့ဒီပန်းနေပွင့်ကျွန်တော်အရန်လွန်တာမခံနိုင်ဘူးဘာပန်းတော့ဘိုးသူများလူပရောက်တို့ခန့်ကောတို့သစင်းတို့ကျွန်တော်ပြောမဲ့ပန်းကကြပြာမဆံပါဘူးပြောရင်ဒီကလူတွေသိပါတယ်ဘာပန်းတော့ဆိုရင်လက်ပံပွင့်
အဲ့လက်ပံနေပွင့်အရန်လွန်းနေဗျာဒီကောင်းနေမပွင့်သေးရင်ကျွန်တော်မျောရတယ်ပွင့်ပြီဆိုရင်လည်းပဲလွန်းနေအခုဒီကိုလာတော့ခွေးချိုကဒီဘက်မှာထွက်လာတော့လက်ပံတော်ကြီးတွေ့တယ်ဗျအခြေဦးမျိုးကကျွန်တော်ကြောင်းသီးတော့ဟိုမှာလက်ပံမင်းလေးပြတယ်ဗျကျွန်တော်အင်းလွန်းပြခဲ့ပါတယ်ဒီနားလည်းဘယ်နားသွားတော့ဗျာကျွန်တော်မလွန်းနေရတာပါပဲလက်ပံမင်းကလည်းအကြီးကြီးတွေအောက်ပြေအောက်ရမှာမရှိဘူးဗျကျွန်တော်ကက်ကြည့်လို့ရန်ကုန်မှာခြေချနေတော့ကျွန်တော်အဲ့ဒီလက်ပံမင်းမတွေ့ဘူးဘာတွေရှိတော့စိတ်မန်းမွေအနီတွေရှိတယ်နေလာချင်းတော့တူတယ်ကျွန်တော်လွန်းလို့မရဘူးဗျကိုယောဂာနဲ့ကိုပဲလက်ပံပွင့်မှာလွန်းတယ်ရှိမှာပဲကွာလို့ကျွန်တော်မတွေ့တွေ့အောင်လိုက်ရှာတဲ့အခါတွေ့တယ်ဗျရွှေတကုံမြောက်မှုအဆင်းမှာတပင်ရှိပါတယ်စက်မှုတက်ကတူထဲမှာအနောက်ရှိဒတိုင်းနာကပ်ပြီးနှစ်ပင်ရှိပါတယ်အရှင်မြင်းမြိုင်ငွင်းလမ်းမှာနှစ်ပင်ရှိပါတယ်မယန်းကုန်းမီးပိုင်နဲ့မှာကပ်ရက်တပင်ခက်လန်းလန်းနှစ်ပင်ရှိပါတယ်ကျွန်တော်သင်ချာလိုက်ပြီးတော့သူတေသနာပြုထားတာပါ။ຫນွေဥပေါ့ရင်ကျွန်တော်အဲ့ဒီနေရာကြီးရောက်အောင်သွားရပါလိမ့်။ဘာဖြစ်တာတော့ဆိုတော့တငယ်နာယောဂမကုံသေးတဲ့သဘောပါပဲ။ဟိုးပြီးခဲ့တဲ့ဒီနှစ်ကနာခင်မုံနိုင်တိုက်တော့ဟိုးရန်ကုန်တမျိုးလုံးလေမုံနိုင်တန်ခံရတာပေါ့ကျွန်တော်အိမ်ကအမိုးတွေလည်းလွင့်ကုန်တာပေါ့။အိမ်မိုးတွေပြင်မိုးနေတော့ကျွန်တော်သမီးလေးကလာပြီးတတိပေးတယ်။ခေကြီးဖေကြီးကလေးလက်ပံမင်းနေလဲသွားကြည့်အောင်နဲ့ဟာဟုတ်တာပေါ့ကျွန်တော်လိုက်ကြည့်တာတပင်းမှမကြံတော့ပါဘူးနာကစ်ဆိုရဲကောင်လှုပ်သွားတာမျိုးဦးပေါ့ရင်ဘယ်လိုလွန်ရမှန်းတော့မသိပါလက်ပံနေပွင့်လွန်နေဗျာဟိုးလဲရိတ်ထားတဲ့ရိုးပြငုတ်တို့ရင်းမြင်းလွန်နေဗျလဲတဲ့ကောင်ကလဲထောင်တဲ့ကောင်ကထောင်ပြွနွားကြီးတကောင်ကတပြုတ်ပြုတ်နဲ့စားပိုးတောင်လွန်သေးဗျာဟိုးရွာစီရောမှာမိကိုကလေးပတ်လွန်နေဗျာโอ้ลำบัวกอมลีเดียวช่อๆเลี่ยวตัวฮ่ายังล้วนเลยกว่าบาไสลุล้วนอ่ะล่ะโหบาไม่ไม่ไสลุล้วนน่ะบาเว้ย3หยกဖြတ်ตัวเอง3ซะล้วนมาดิอุ๊กไล่ဖြတ်ตัวเองเตยตัวနိုင်มาดิมิงลาซองวีวีก็ช่องมาดิไอ้ตรุตะมี้ก็โกเนี่ยบาลุลุญาลุลุไอ้ลุต้วยมิยังขันซ้าอย่าบาดิဟုတ်လဲမဟုတ်ခဲနဲ့တွေးမိလေရှိပါတယ်။ဘာကိုပြသရုံးနည်းနည်းချောင်းလာတာကိုပြပါတယ်။အဲ့ဒီချိန်မှာဗျာကျွန်တော်တကယ်ချင်းတယောက်ရန်ကုန်ကပြန်လာတယ်။သူကတော့ကျွန်တော်လည်းပိုလွန်းเสียကောင်းတယ်ပေါ့။သူဆယ်နှစ်အောင်နဲ့နှစ်မှာသူ့ဖေရောအမေပါစိတ်စဉ်နှောင့်စဉ်ကွဲလွန်းတူဒီတော်သားဆိုတော့အိမ်ကြီးတိုင်လုံးမှာတယောက်ထဲကျန်ခဲ့။တိမ်ငယ်လွန်းလို့အားငယ်လွန်းလို့အိမ်မနေချင်းသားနဲ့ရန်ကုန်ဆင်းသွားရန်ကုန်မှာသူ့ဘာကြီးရှိတယ်ဗျဥပ္ပယီနဲ့သမီးများစာပေမော်ဒန်ကာတွန်းကိုစထုတ်တဲ့ထုတ်ဝေသူပါဥပ္ပယီကသူ့တူရောက်လာတော့သိတာပေါ့မိဘတွေဆုံးသွားတဲ့တရင်ကလက်ချာမျက်နှာကလေးကငဲစကားပြောတဲ့တန်းကလေးကတိုးတိုးတိန်တိန်လူကလေးဟောရဘာကြီးရဲ့စာအုပ်ဆိုင်ကြီးပဲကွာမင်းစိတ်ကြီးလက်ပြောက်စာအုပ်ကလေးကိုကူးရောက်ပေါ့ကွာညော့ညော့ငတ်တူဟာဒီမှာစာအုပ်ကလေးတစ်ထပ်မင်းပြင်းဖက်လူလေးစပွဲပေါ်ကိုတင်ပေးတယ်ဗျလက်သန်းလောက်ထူပါတယ်20နဲ့2အုပ်တင်ပေးထားတယ်ကျွန်တော်တငယ်ချင်းကရောင်းပါတဲ့ခါကျတော့တုပ်ကိုယူဖက်ဖက်လို့ပြီးတဲ့စာအုပ်ကလေးဒီဘက်ကိုပြောင်းပြီးတော့ဘုံရွှေတကုံသွားဖျားဖူးပြန်လာတော့တုပ်ဖက်ဖက်ပြီးတာလေးဒီဘက်ကိုပြောင်းပြီးတော့ဘုံ22အုပ်သောစာအုပ်များတလနီးပါဖတ်တော့အားလုံးကုန်သွားပါလေဒီနားကပုံဒီနားရောက်တော့သူ့ဘာကြီးကိုနှမ်းပြောလိုက်ဘာကြီးရဲ့ကျွန်တော်ကြောက်ဆယ်ပြန်တော့မင်းဘာကြီးကနားဆွင့်ပြီးတော့ဒီလေသံကိုကြိုက်တယ်တဲ့အလားတုံးကလေသံမဟုတ်သေချာအောင်လို့ဆန်းစစ်တဲ့မိကုံးတစ်ခုမေးအေးပြန်ပြီးရင်ဘာလုပ်မလဲလူလေးရကျွန်တော်တက်ကတူဆက်တက်မယ်ဘာကြီးဟာဒီဖြေကိုပို့သဘောချက်ပါကြီးကစာသမားပြလူပါဟောဒီစာအုပ်တစ်ထပ်ကိုပေးရတာကြောင်းမဲ့မဟုတ်ဒီယုံမြင်လို့ဒီချုံထွင်းတာငါပြစ်တယ်မြားမှန်သွားပြီငါတူရဲ့တသက်တာစိတ်ချရပြီအဲ့တော့ပါကြီးအေးကောင်းတယ်ပေါ်လူလေးရအားပေးဟိုကောင်းကတငယ်ချင်းကောင်းပြပါကြီးဒီစာအုပ်ကလေးတွေတော့ကျွန်တော်ကိုပိုင်ပေးလိုက်ပါအော်ယူသွားလူလေးရမင်းကိုပေးပြီးသားပဲကွာဟိုကောင်းကကုံရှောချိုးလေးနဲ့စီးပြီးတော့ယူလာတယ်သူ့ဘုံမဟုတ်ဘူးသူ့တငယ်ချင်းဟိုကောင်းတလွန်းလွန်းတဆွေးဆွေးတငင်းငယ်တငိုင်းငိုင်းနဲ့အကောင်
ဟိုကောင်းဆိုတာဒီကောင်ကျွန်တော်ကိုတရိယာလို့ယူလာကျွန်တော်အိမ်ရောက်တော့စာအုပ်စည်းလေးကိုစပွဲပေါ်တမင်တမ်းမြည်အောင်ပုတ်ကနေချကျွန်တော်ရှိပါတယ်အဲ့ရကလေးမှမပက်လက်ကလေးပါလို့နေတော့နွမ်းနေပါတယ်ဟိုကောင်ကလှမ်းပြောတယ်ဟဲ့ကောင်နဲ့ငါညာကောင်ကပြန်လာပြီဒီမှာမင်းဘုစာအုပ်တွေပါလာတယ်တဲ့ကျွန်တော်အဲ့ရကလေးမှလှမ်းမေးပါတယ်ဘာစာအုပ်တွေများလဲတငယ်ချင်းရဲ့မင်းဘုံမင်းကြီးကခလွန်းလွန်းဟိုကောင်နားချာပြင်းကတ်ဟဲ့ကောင်လုံးမနေနဲ့အားလုံးငါဖတ်ပြီးရင်ပိုင်ယူလိုက်တော့သွားမယ်တကားထွက်မှလှမ်းအော်လိုက်သေးဟဲ့ကောင်ဖတ်ပြအောင်ဖတ်တော့ချစ်သောတငယ်ချင်းရဲ့စေရနာကိုလေးစားလို့အဲ့ရကလေးမောကလွန်လွန်ကလေးထလာပါလေအပေါ်ဆုံးစာအုပ်ကိုလွန်လွန်ကလေးယူကြည့်လိုက်ပါလေဘသူရေးတဲ့စာအုပ်တော့စာရေးဆရာကြီးပီမိုးနင်းရေးတဲ့စာအုပ်စာအုပ်နာမည်ကစိတ်ပညာရှုပ်ထွေးနေတဲ့စိတ်ပညာကိုဆရာပီမိုးနင်းကရှင်းလင်းလွယ်ကူစွာရေးတတ်ပါပြီလေနားထောင်ကြည့်ပါလူတယောက်ရဲ့စိတ်ဟာကိုယ့်ဘာသာကိုနှိမ်နေနေမြင့်မြင့်နေချက်ချင်းကျွန်တော်စဉ်းစားလိုက်မှန်ပါတယ်ဆရာကြီးကျွန်တော်စိတ်ကဖြင့်အဝီစီးရောက်နေပါပြီခမဝန်ခံရတယ်နှိမ့်လိုက်တဲ့စိတ်ဆရာကဆက်ပြောတယ်လူတယောက်မင်းပါဖြစ်ချင်တယ်လေဘဝမှာမင်းရဲ့ဝါသနာဗီဇကြိုက်တဲ့ကြိုက်ကြီးတဲ့ရည်မှန်းချက်တစ်ခုကိုထားကွထားပြီးရင်တော့မဖြစ်မနေစူးစားလွယ်လွယ်တော့ဘာမှမဖြစ်ဘူးကွတကားတို့ခောက်ကြလို့ခောက်သောသူတို့အတွက်တကားတို့ဒီပွင့်လိမ့်မည်အဲ့ဒီမှာကျွန်တော်စဉ်းစားရပြန်ပြီငါလဘဆာမေဘွတ်တကားမှမအောင်ဘူးလဘဆာမေဘွတ်အောင်တဲ့တကားကိုရောမင်းဘယ်နှခါခောက်တော့ကျွန်တော်တကားမှမခောက်ခဲ့ပါဘူးလေးဘာသာကြတဲ့အတိုင်းနေခဲ့တာပါပဲတီလလေးဘာသာကြရင်နောက်လသုံးဘာသာပဲဖြစ်ရမယ်နှစ်ဘာသာပဲဖြစ်ရမယ်ဘာသာစုံအောင်ရမယ်လို့အဲ့ဒီတကားပေါ့ကူကျွန်တော်တစ်ချက်မှမခောက်ခဲ့ပါဘူးအတန်းထဲမှာကျွန်တော်ပထမတကားမှမရဘူးပါဘူးအဲ့ဒီတကားကိုရောမင်းဘယ်နှခါထောက်တုံးစိတ်တော်မကူးခဲ့ဘူးပါဘူးမရတာပါဆန်းတယ်လေကျောင်းသူကျောင်းသားသားသမီးတွေပါပါလေကျွန်တော်ပြောချင်ပါလေမင်းတို့တန်းထဲမှာပထမတကားမှမရဘူးသေးဘူးဆိုရင်မင်းညံ့လို့မဟုတ်ပါဘူးမင်းအဲ့ဒီတကားကိုထောက်ရကောင်းမှမသိသေးလို့မခောက်ချင်သေးလို့မခောက်သေးလို့ကခောက်ရင်ပွင့်ပါစေမယ်အေးလွယ်လွယ်တော့ဘယ်ပွင့်မလဲမပွင့်မချင်းခောက်ပွင့်ချောင်းကိုကျွန်တော်ကသက်တည်ပြီးတော့ပြပါမယ်အဲ့ဒီစာအုပ်ကိုဖတ်ပြီးတော့အာမန်တက်သွားလိုက်တာကျွန်တော်ဒီဘက်ကိုပြောင်းပုံနောက်တော့ကိုယူတယ်အောင်စိတ်ကိုပို့ပြီးတော့အာမန်တက်ချလိုက်နောက်တော့ကိုယူတယ်အရင်မဆိုင်လှေတော့လိုက်ငွေရင်းတပြားမှမရှိဘဲနဲ့တန်းကျော်တစ်ထည်ဖြစ်တဲ့နီးဟိုအမေရိကန်မှာတန်းကျော်တစ်ထည်တွေအများကြီးဖြစ်ကြဝေးပါသေးမြန်မာနိုင်ငံမှာကျွန်တော်လွန်ခဲ့တဲ့၄နှစ်လောက်ကသွားပြီးတော့ဟောရတယ်ဘုံစိန်ဝင်းပရိကုံးပါပါတယ်အဲဝဲကြီးဆိုတဲ့ယောက်ကလူတယောက်အခုဒီကဟိုတရားသူမမဏိဇောတာတရဟောရတဲ့ပုဂ္ဂိုလ်ကြီးတွေလိုပါပဲသူ့ယောက်ကိုဟောပေးပါလို့သူ့ဘိုင်ကစက်ကားနဲ့ခေါ်သွားတယ်ခင်ရာကလွန်ကလေးကလမ်းကဆိုးလိုက်တာစူချုံနေတက်နေရသဲချောင်းနေဖြတ်ရရွာစီရိုးကိုဖောက်ထွက်ရကျွန်တော်ကငါကားဆိုရင်တော့ဒီလမ်းမျိုးကိုမသုံးဘူးလို့မသွားဘူးလို့ကားနှမျိုးစိတ်ဖြစ်သူ့ရွာရောက်တဲ့ခါကျတော့ရွာဥမှာရွှေအောင်တဝင်းဝင်းနဲ့ဇေဒီအဲ့ဒီပုဂ္ဂိုလ်တက်ထားတာခုံကြီးเจ้าသူ့ကောင်းမှုတိန်เจ้าသူ့ကောင်းမှုရွာလယ်မှာနှစ်ထပ်เจ้าသူ့ကောင်းမှုအဲ့ဒီမှာစင်ထိုးပြီးတော့ကျွန်တော်ရွာသူရွာသားတွေကိုအသိဉာဏ်ပညာပွင့်လင်းတိုးတက်အောင်ဟောပေးပါဆရာရဲ့ခေါ်သွားတယ်ကိုဝင်းထိန်တဲ့သူ့နာမည်ကကျွန်တော်ကကိုဝင်းထိန်မင်းကချမ်းသာလိုက်တာမင်းဖေကတထေလာကွကိုဝင်းထိန်ကပြန်ပြောတယ်ဘယ်ဟုတ်မလဲဆရာတဲ့ဒီရွာမှာကျွန်တော်စားရမယ်တောက်ရမယ်ဆင်းရဲလွန်းလို့တထေဖြစ်အောင်လုပ်မယ်ကွဆိုပြီးတော့ရန်ကုန်ကိုဆင်းခဲ့တာကားကပေးစရာမရှိလို့စပယ်ရားကနေရင်မရိုက်ရုံတမဲပါပဲတလန်းလုံးခိုင်းနေတာခိုင်းမှခမရပြောတော့ခိုင်းလိုက်တာကုံတင်သူကုံချသူရန်ကုန်ရောက်တော့တလန်းလုံးခိုင်းကောင်းတဲ့ကလေးငှလို့ဒီကားဒရိုက်ဘာကနည်းနည်းသူ့ကိုတန်ဟောစင်ဖြစ်
ရန်ကုန်ရောက်ပြီးဟဲ့ကောင်မင်းဘယ်သွားမှလဲကျွန်တော်သွားစရာမရှိပါဘူး။ဟိုးမင်းတော့ဒုက္ခရောက်တော့မယ်ကောင်မဲကဒီလိုလို့ငါကားမှာပဲမင်းကုန်ထမ်းတဲ့လူကိုလှုပ်ညကြရင်ကားဆောင်အိတ်ကွာဟာကောင်းလိုက်တာအလုပ်လဲရပြီနေစရာကြောခင်းမှုရပြီကားဒရိုင်ဘာကလည်းကားဆောင်အိတ်မဲ့ကောင်ပတ်စံပေးစရာမလိုတော့ပါဘူး။အဲ့ဒီမှာသူကတိတ်လိုက်ပြီးတာပဲကားဒရိုင်ဘာညောင်းရင်နင်းပေးနှိပ်ပေးစပယ်ဟာကိုလည်းနင်းပေးနှိပ်ပေးလဖိအေးဆိုပြေးဝဲဆေးလိုက်ဆိုပြေးဝဲအရက်သေးစားမတော့မစားဆေးလိုက်မတော့ကိုမစားဒီကလေးကိုချက်ခင်လို့နှုတ်တော့စပယ်ဟာထွက်သွားတဲ့အခါမှာဒရိုက်ဘာကသူ့ကိုစပယ်ဟာခန့်ယာဒူးတက်သွားပြီစပယ်ဟာမှာကားဆရာကကားမောင်းတင်ပြီးကားရေဆွတ်သွားဆေးအောင်กว่าစီသွားထုံအောင်กว่าမောင်းထက်လာတဲ့အခါကျတော့လိုင်စင်လျှောက်ပြီးနောက်တော့ဒီကောင်ကျွမ်းကျင်သွားတဲ့ခါမှာသူ့အုံနာနောက်တစ်စင်းထောင်တော့သူ့ကိုကားရင်မောင်းခံပေးတယ်အဲ့ဒီကောင်ကကြိုးကြိုးစားစားနဲ့ရတဲ့ပစံလေးတွေစုတာပေါ့စုလို့သူ့ကားပြည့်သူများလို့လဖေးဆိုင်သွားမထိုင်ဘူးကားတန်ရောစင်နဲ့ဘေးနာကထိုင်ကြည့်ပြင်တဲ့သူကိုမေးဘာကဘယ်လိုပြက်တာလဲဘယ်လိုပြင်းလို့ကောင်းတာလဲတစ်ခါပြက်တော့တစ်မျိုးတက်ဆယ်ခါပြက်တော့ဆယ်မျိုးတက်နောက်တော့ကားပြင်းချင်းကိုကောင်းစွာတက်တကားကိုသူကခောက်နေတာကိုအဲ့ဒီခါမှာစုမိတဲ့ငွေကလေးနဲ့ဝက်ရှော့သေးသေးထောင်းကြည့်နော်သူ့ဆရာကဒရိုက်ဘာဘဝမှာကျန်ခဲ့ပြီသူကအလုပ်ကိုကြိုးစားတာကိုချိန်တိကျတာကိုဆက်ဆံရေးကကောင်းတာကိုအဲ့တော့အတူတွေများလာဝက်ရှော့ကြီးလာတယ်အခုခါမှာဆယ်ဘင်းကားကြီးတွေဟော်ဒီရိုက်ရောင်းတာအခုတောင်မဟုတ်ပါဘူးအဲ့ဒီကလုံးကတစင်းကို50လူရတယ်ချမ်းသာသွားပြီပေါ့တကားကိုခောက်ရင်ပွင့်ပါတယ်လို့တော်ပေါင်းကလူတွေစီးပွားရေးဖွံ့ဖြိုးတယ်တိုးတက်တယ်ချမ်းသာတယ်ဆိုတာဒီကြားရသိရဝန်းတာပါတယ်ဂုံယူပါတယ်သို့တော့လူတိုင်းလူတိုင်းအဲ့ဒီတကားကိုခောက်ကြမှာမဟုတ်သေးပါဘူးခောက်ကြစမ်းပါခောက်ရင်ပွင့်ပါတယ်မခောက်ရင်တော့မပွင့်ဘူးဗျကျွန်တော်ဇာတိမျိုးကိုပြန်သွားတော့ကျွန်တော်ငငယ်တော့ကားစပယာကြီးရှိတယ်ဗျပူဆံဖူးတဲ့ပူဆံဖူးဘာလို့တော့လို့ကျွန်တော်မေးကြည့်တော့ဟာဆရာကလည်းကားစပယာပေါ့ဟောငငယ်တော့ကလည်းစပယာခုလည်းစပယာသူဘာမှမတိုးတက်ပါဘူးခမသာအောင်ကြည်ရောမေးတော့အောင်ကြည်လည်းကားစပယာပဲပေါ့ဆရာရဲ့ကြည့်နော်အဖေစပယာသားစပယာခမတို့ကလည်းဗျာတဲဟုတ်နေပါလားကျွန်တော်ကရွဲ့ပြောတာအဲ့ဒါဥဆံဖူးကချီးမွမ်းနမတ်လို့ကြွားလိုက်ပြီးဘယ်ကမလဲဆရာကျွန်တော်သမီးကြီးကမွေးတဲ့မြီးကလေးလဲစပယ်ရပဲသွားပြီပေါ့လူလောကမှာကိုကိုကိုလဲမမြင့်မတင်ကိုကမွေးတဲ့သားစဉ်မျိုးဆက်ကိုလဲမမြင့်မတင်ဘယ်လိုလုပ်လောကကြီးတိုးတက်တော့မှလဲကျွန်တော်တို့ကိုကိုကိုလဲမြင့်မှာမြင့်ပါလေမမြင့်မဲနေမမြင့်ဘူးကိုဝင်းထိန်မြင့်သွားတာသူ့ကိုသူမြင့်လို့ပါပဲသူသားသမီးတွေကိုသူပခုံးဆွမ်းနဲ့ထမ်းတင်အောင်มาပါပဲကျွန်တော်တို့အားလုံးအဲ့ဒီလိုကြိုးစားရမှာပါပဲကျွန်တော်ကအဲ့ဒီစာအုပ်ဖတ်ပြီးတော့အာမန်တဲ့ကျွန်တော်ငွေချင်းတစ်လနီးပါးဖတ်တဲ့22အုပ်သောစာအုပ်များကိုကျွန်တော်တထိုင်ထဲနဲ့ပြီးအောင်ဖတ်ပြီးတာနဲ့ကျွန်တော်မှန်တဲ့အတိုင်းပြောရရင်ဘာလို့ချင်တော့မိုးကိုဒူးနဲ့ပြစ်တိုက်ချင်စိတ်သက်တက်ကြွသွားလိုက်တာကျွန်တော်လက်သက်နဲ့တကူကြပြီးနှိမ်ပြီးနေတဲ့စိတ်တွေမြင့်တက်သွားလိုက်အဲ့ဒီမှာကျွန်တော်ဒရားကြီးတစ်စာအုပ်ကိုဆွဲယူလိုက်ဒီနှစ်ဆယ်ရန်ပြန်ဖြေမယ်ရှစ်နှစ်တက်ကတူဆက်တက်ဒီလူပဲဗျအရင်တုန်းကအဲ့ဒီဆယ်ရန်ကိုဆယ်နှစ်မကတသက်ဖြေမအောင်ဘူးလို့ထင်တဲ့ကောင်ခုတော့ရှစ်နှစ်တက်ကတူဆက်တက်မယ်မင်းအောင်မအောင်အောင်အောင်မကိုအောင်မအောင်မမလားဆိုတန်တရားစိတ်ကျွန်တော်မှာသေးသေးကလေးတော့မရှိပါဘူးတကယ်လဲကျွန်တော်အဲ့ဒီအာကိုစူးစမ်းမယ်လို့ဆုံးပြတ်တော့ဘယ်နှစ်ဆလုပ်မလဲကွပီမုန်းနဲ့တပည့်ပဲစနေအင်္ဂါရက်ရာစာရွေးမနေနဲ့ဒီနေ့ပြင်ဒီနေ့ဆကွကျွန်တော်အဲ့ဒီနေ့မှာပဲဆဘာနဲ့ဆအင်္ဂလိပ်စာနဲ့ဆအစတော့ကမခဏညံ့ကောင်း6နှစ်တည်းလွန်းနေလိုက်တာအင်္ဂလိပ်စာအိုင်ဂိုတူစကူတော့မလုပ်တတ်တော့ပါဘူး7နှစ်တက်ကတူဆက်တက်မယ်ကောင်းအဲ့လိုတွေ့လိုက်တော့ကျွန်တော်ကျွန်တော်ပြောလိုက်တဲ့စကားရှိပါရဲ့နှုတ်ကမပြောရင်ထဲကပြောတယ်ရင်ထဲကကြားသို့တော့တကယ်ပြောပြီးတကယ်ကြားခဲ့တဲ့စကားပါစာချစ်သူများကိုမျှဝေပေးလိုပါတယ်
ဘယ်လိုပြောလိုက်တော့ကောင်းတယ်လို့စမယ်စိုက်သုံညကစမယ်လို့ပြောလိုက်ပါလေကျွန်တော်ဘဝကသုံညရောက်နေပါပြီကျွန်တော်ကြောက်မတက်နိုင်တော့ပါဘူးအလုလုနေရပါပြီသမင်းစားဘူးကျွန်တော်တို့ခက်ကကျူးရှင်ရှိပါဘူးအလုဖြေရပါလေအင်္ဂလိပ်စာ lesson english book 1 amen a dot စာပါလေကောရအလန်ပြထန်းစာအုပ်ကိုဝတ္ထုနဲ့တိုက်ဖတ်နှုတ်ဆုံးရှင်းလင်းချက်နဲ့တိုက်ကြည့် meaning စာအုပ်နဲ့တိုက်ပြီးတော့ကြက်တစ်ခေါက်ပြီးတော့နောက်ကျောပုံကိုတစ်ချက်ချက်ပြန်စနှစ်ချက်သုံးချက်လေးချက်ငါးချက်ကျွန်တော်စာအုပ်နောက်ကျောပုံမှာအချက်ကလေးအားလုံး25ခုရှိပါတယ်အင်္ဂလိပ်စာရိုက်ချရင်တော့မကြတော့ပါဘူးကျန်တဲ့ဘာသာရေးခရိုင်ပညာဝန်ရုံးသွားသင်ရုံးညွန်တန်းတောင်းပြီးတော့ကျွန်တော်အားလုံးညညချေအောင်ကျက်ပါလေခင်ဗျာတအားပင်မမှာပဲလားလို့မမေးလိုက်ပါနဲ့မပင်မမှာဘူးကျွန်တော်အလုပ်လုပ်ရတယ်ဆိုတော့မနေ့ကနေ့တိုင်း9နာရီထပါလေ2နာရီစာကျက်ပါလေပြေမိုးချိုးအလုပ်သွားညနေပြန်လာတော့2နာရီကျက်ပါလေည3နာရီကျက်ပါလေတနေ့9နာရီမှန်မှန်ကျက်ပါလေစနေနေ့ညနေပိုင်းကကုန်နာပါလေတနေ့ငွေနေ့မနေ့ပိုင်းထိနာပါလေတနေ့ငွေညပြန်ကျက်ဆယ်နာရီနေတိုင်းအိပ်ပါလေလူတယောက်ဉာဏ်ကောင်းမှုကျမ်းမာဖို့လိုပါလေကျမ်းမာအောင်အရေးဝါဖို့လိုတယ်လို့ကျွန်တော်သိပါလေအဲ့လိုနည်းနဲ့ကြက်လိုက်တာတလလိုမှာအကုန်ပြီး revision ပြန်တပတ်လိုမှာအားလုံးပြီးကျွန်တော်သိပါပြီမော်တော်ကားကိုဝေးဝေးကရှောင်ပါလေကားမတိုက်အောင်ကြီးသိပါလေဖြေတဲ့ခါမှာကျွန်တော်ကောင်းစွာအောင်နဲ့အောင်ပါလေဆိုင်ရာတက်ကြိုးသွားလို့ရတယ်အမှတ်နဲ့အောင်ပါလေသို့သောကျွန်တော်ဘယ်သွားတော့မင်္ဂလေးတက်ကြိုးမြမာဇာတိကလျှောက်ပါလေမင်းဘာဖြစ်လို့ဆေးတက်ကြိုးတို့ဆက်မှုတက်ကြိုးတို့မလျှောက်တော့ပီမုန်းနေပြောမင်းကလေးကမင်းဘာဖြစ်ချင်တယ်လဲကျွန်တော်ဖြေခဲ့ပြီးပါပြီကျွန်တော်စာရေးဆရာဖြစ်ချင်တယ်ဟိုးကျွန်တော်ဆရာမငါရန်ကလုံးကလေးကပြောကလေးကနှလုံးသားမှာစွဲနေတယ်စာရေးဆရာစာရေးဆရာဖြစ်ခြင်းနဲ့ကောင်ဟိုယောင်ယောင်ဒီယောင်ယောင်လုံးမနေနဲ့မြမာစာတော်ဖို့လိုတယ်ကွကျွန်တော်မြမာစာလျှောက်ပါကျွန်တော်အမှတ်ကများတဲ့အတွက်တက္ကသိုလ်ဝင်ခွင့်ကျွန်တော်ရဲ့ခုံနံပါတ်1ဖြစ်ပါလေတသက်လုံးမရဘူးတဲ့1အဲ့ဒီမှာစရပါလေအဲ့ဒီနှစ်က1965ခုနှစ်တက္ကသိုလ်လူရည်ကျွန်းနေစရွေးတဲ့နှစ်ပါပဲကျွန်တော်လူတည့်ရတဲ့လူ9ဦးရှိပါရဲ့အဲ့ဒီ9ဦးကိုပြန်ပြီးတော့အပြိုင်ခိုင်းပါလေကျွန်တော်တက်ထိုက်ရပါလေမဆမ်းပါဘူးပီမုန်းနေတဲ့ဘက်တကားကိုခောက်နေပြီခောက်ရင်တကားတို့ဒီပွင့်ပါလေဟိုကောင်6ရောက်လဲခောက်တော့ခောက်မှာပါပဲကျွန်တော်တော့လက်တံပြောင်းမှုမရပါဘူးရှင်ပြန်ရပြီဆိုရင်မင်းသူတို့တဲ့ပိုခောက်မှာတက်ရမှာပေါ့အဲ့ဒီမှာကျွန်တော်တက်ကတူလူရေချုံရွေးခံရပါလေဒီเจ้าကိုပြောတာဘွာကြွားလူစိတ်လုံးဝမရှိပါဘူးစာချက်သူများကိုနှိုင်းရှင်ပြခြင်းလို့ကဟိုဘက်တုန်းကလဘဆမေးဘွဲတစ်ခါမှမအောင်ဘူးတဲ့ကောင်နော်လူ60ရှိတဲ့တန်းထဲမှာ42နောက်မှာရှိတဲ့လူကိုကိုကိုညံ့နေထင်လို့ညံ့နေဘူးပါလေစာချက်သူများအားလုံးကိုကိုကိုညံ့နေထင်ညံ့မှာစိုးရင်လို့ပါလူတွေတဲ့ဘဝမှာကိုယ့်ရဲ့ရချင်းနေကိုထုတ်ပြီးတော့မသုံးမဲနဲ့သေရွာပါသွားကြတာနှမျောစရာကောင်းလာတယ်။စာတင်သားတန်ဃာတွေခောက်ကြစမ်းပါ။ပြစ်ဆိုတဲ့တကားစာမွေးပွဲထူးချွန်စွာအောင်တဲ့တကားခောက်ကြစမ်းပါ။သားတို့သမီးတို့မင်းတို့ចောင်းစာမွေးပွဲတိုင်းမှာပြစ်ဆိုတဲ့တကားခောက်ကြစမ်းပါ။လွယ်လွယ်တော့မပွင့်ပါဘူး။သို့တော့ကျွန်တော်လူအင်မတန်ညံ့တဲ့လူတယောက်တိမ်ငယ်ခဲ့တဲ့လူတယောက်တောင်မှပွင့်ခဲ့ပါလေ။ชีวาเยลุเตะหลูเรตูร่อฉันนาตวไลตาตูก็ร่อคาร์บอนซินไปนาไอ้หลูเรโกแลอ้าจาบาโกไดแลป่ายอ๋อลุบบาดีเนียฮาชีกะชีซองชีตวฉันนาจัววะเรหลูเรอะมายจีชิกงซีกู้ตั้นมุเนกาวล่ะดีโลเนียญูมาโกไดตะอูจินแลฉันนาอ๋อลุบซั้นมาดีเน็ดเดนอกตะเน็ดโกฉันนาอ๋อลุบนอก10เน็ดมาอะลุบญิ่ยามะเลအဲ့ဒီလိုမှန်စမ်းပါဒီနိုင်ရေကံတင်မောင်ထွေးကဆင်းရဲတက်ကတူတက်တော့ကိုယ်စိတ်နဲ့ကိုတက်တက်ကတူကဘွားရတဲ့နှစ်မှာသူဒီ
တိုက်နဲ့ကားနဲ့ဖြစ်အောင်လုပ်မယ်လို့အဲ့ဒီလိုရည်မှန်းချက်ထားတယ်ထားပြီးတော့စာလဲစူးစမ်းတယ်ခုနတွေလဲလှုပ်လိုက်တာသူဟာတကယ်ဖွဲ့ရတဲ့ခါမှာအဲ့ဒါဒီအကုန်လုံးရရည်မှန်းချက်ထားစမ်းပါအဲ့ဒီတကားကိုခောက်စမ်းပါခောက်ရင်ပွင့်ပါတယ်လို့စာချစ်သူများကိုပြောချင်ပါတယ်သူသဖြင့်ကျောင်းသူကျောင်းသားတွေကိုစာမှာထူးချွန်စွာအောင်မြင်ဖို့ပြောချင်ပါတယ်တိမ်ငယ်စိတ်ဝင်လိုက်ပါနဲ့မိဘမဲ့ကျောင်းသားဖြစ်ပါစေမင်းမသိငယ်လိုက်ပါနဲ့မသိငယ်ရင်မင်းအောင်မြင်နိုင်တယ်လှိုင်းဟိုလှိုင်းသားရကလက်တစ်ဖက်မပါလက်တစ်ဖက်ကတရားစစ်ထီပါခြေတစ်ဖက်မကောင်းခြေတော့တစ်ဖက်ပဲကောင်းတဲ့စုပုံချစ်ခြေညိုးနဲ့ခြေမကြားမှာဘောပင်ထားစာရေးလွယ်လွယ်နဲ့မရပြုတ်ကြငိုအမေးကတားသမီးလေးရဲ့လက်လျှော့လိုက်ပါတော့ဘယ်လျှော့မလဲစိတ်သက်အောင်စိတ်ရှိတယ်။နောက်ဆုံးတမာတက်ညက်ထားဘယ်သူမှဆွဲဖြုတ်လို့မရ။ဘွာလုံးကလေးတွေဝိုင်းအောင်ရေးတတ်လာတယ်။နောက်တော့သူ့လက်ရေးတွေအမှုလက်ရေးမဟုတ်ချီရေးတွေလှလိုက်တာပြီးခဲ့တဲ့မိနစ်ကဆယ်ရန်းစာမေးပွဲကိုဝင်ဖြေပါတယ်။လေးပါသာဂုံတူးနဲ့အောင်ပါတယ်။စုပုံချစ်ခြေလွန်မှန်ဘယ်သူမှမသိပါဘူး။သိငယ်မယ်ဆိုရင်သူ့လောက်သိငယ်เสียကောင်းတာဘယ်သူရှိတယ်လဲအေးဘယ်သူဖြစ်ဖြစ်မင်းသိငယ်ပြီဆိုရင်တော့ရှုံးပြီနှိမ့်ပြီညံ့ပြီတာမှတ်တော့အောင်စိတ်ကိုမွေးစမ်းမှာထူးထူးချွန်ချွန်အောင်မြောက်စူးစမ်းစမ်းမှာတကားတို့ကိုခောက်စမ်းမှာခောက်ရင်ပွင့်လိမ့်မယ်ခုဒီမှာချမ်းသာကြတဲ့လူတွေအဲ့လိုအောင်မြင်စိတ်တွေမွေးပြီးတော့စူးစမ်းလို့ချမ်းသာကြတာပါအဲ့လိုအောင်မြင်ပြီဆိုရင်နောက်ဆုံးတစ်ချက်ပဲကျွန်တော်ပြောပါတော့မယ်ပါလေစိတ်ကောင်းနှလုံးကောင်းရှိလိုက်ပါမင်းအောင်တော့အောင်မြင်မှရဲ့စိတ်ကောင်းနှလုံးကောင်းမရှိလို့လောဘဒေါသမာနမာနကုတ်ကုတ်ဆတွေဖြစ်မပေးရမလှရမတန်းရကိုဝမ်းမှကိုမစားရအဲ့လိုငွေကြေးရှိရသန်းနဲ့ပိတ်တာလို့ဖြစ်နေတဲ့လူတွေများကြီးပါပဲဥစ္စာပေါ်မှာတတ်မှတ်တဲ့စိတ်တွေနဲ့ကုတ်ကုတ်ဆဖြစ်သွားတာပါပဲမချမ်းသာတတ်ဘူးလို့ပြောရပါလိမ့်မယ်ချမ်းသာခြင်းအဖြစ်ရရှိမယ်ဂုံတင့်နယ်မှုကိုလည်းသူမရပါဘူးအခုဒီမှာသူတို့ပရိဒတ်ကျောင်းကြီးဆောက်လူတန်းကျရွှေနေရီမိသားစုသူတို့လည်းဂုံတင့်ကိုမျိုးကိုရွာလည်းဂုံတင့်ပါတယ်ကျွန်တော်တို့လိုပရိဒတ်ကလေးငယ်တွေနောင်တနေ့မှာကျွန်တော်တို့သားတဲ့ကလေးတွေအများကြီးပေါက်ဖွာလာပါဦးမယ်အဲ့တော့စိတ်ကောင်းနှလုံးကောင်းလေးလူတိုင်းမှာရှိပါဖြစ်ရကလေးတစ်ခုနဲ့ပြောပြီးနေကုန်းချုပ်ပတ်ဘလောက်စိတ်ကောင်းရှိဖို့လိုတော့ဆေးရုံကြီးတယုံမှာတဲ့တေဂာနီလူနာနှစ်ယောက်ရှိခမ်းမတစ်ခုထဲမှာအခန်းတစ်ခုထဲမှာထည့်ထားကလေးနှလုံးရှိအဲ့ဒီမှာသူတို့ကပြန်ကောင်းဖို့စိတ်မလွယ်ပါဘူးအရေးပေါ်ကုသနိုင်ဖို့လို့မသေးခင်တတ်တာအောင်လို့ဒီလိုထားတာပါအဲ့ဒီမှာဟိုတကားပေါက်ရှိတဲ့ဘက်ကလူကနေကင်းကြလို့ရှင်သူခါယောကကြောင့်မို့လို့ဆရာမတွေကကောင်းနဲ့လှည့်ပြီးတော့သူ့ကရင်ကိုထောင်ပေးရထိုင်ရဲ့ဖြစ်ဗရင်းမောက်ကပြင်ကိုလှန့်ကြည့်အတွင်းဘက်ကလူကတော့ပက်လက်ကလေးညနေချက်နဲ့ပန်ကာကိုပဲမြင်ရတယ်ဟိုးတကားပေါက်ဘက်ကလူကအတွင်းကလူကိုစာနာလို့လှန့်ပြောတယ်အခုကျွန်တော်ဗရင်းမောက်ကနေမြင်ရတယ်မြင်ခွင်းနေပြောပြရင်နားထောင်မြင်နလားအတွင်းကလူကလဲယောဂဝေဒနာတွေဖြီးစီးလို့ဘုရားနာတိယကိုက်အဲ့ဒါတွေနဲ့မဒုက္ခရောက်နေတော့နားထောင်ရရင်စိတ်ကလေးပြောင်းသွားမလားလို့ဟုတ်ကဲ့ပြောရင်နားထောင်မြင်ပါလေပရိမောက်ကကြည့်ခွင့်ရတဲ့လူကပြောတယ်ဟိုးပြင်းမဲ့မှာတဲ့ရေကန်ကြီးတကန်ရှိတယ်ငန်းထူပြူနှစ်ကောင်ကုနေကြတယ်ဗျာအဲ့ဒီရေကန်ရဲ့ဘေးမှာပန်းယုံကလေးတွေရှိတယ်ဗျာပန်းယုံကလေးတယုံပေးမှာခုံနှမ်းပြာကလေးရှိတယ်ဗျာဟိုးအတွင်းမှာကလူနာကအဲ့ဒါဒီအားလုံးကိုမြင်ရောပြီးတော့ယောဂဝေဒနာတွေမေ့သွားရင်အဲ့ဒီခုံနှမ်းပြာကလေးပေါ်မှာချစ်သူအတွဲကောင်းလေးနဲ့ကောင်းမလေးနှစ်ယောက်ထိုင်နေကြတယ်ဗျာအတွင်းဘက်ကလူကဟိုစိတ်ဝင်စားသွားတယ်ဟောဟောကျွန်တော်ပြောနေတော့မှာပဲကောင်းကလေးကကောင်းမလေးလက်ကိုကင်လိုက်တယ်ဗျာအတွင်းဘက်ကလူနာရောင်ရမ်းပြီးတော့လက်တွေပါတွေလှုပ်သွားတယ်ဝေဒနာမေ့ုံတော့မကအဲ့ဒီမှာဟို
ဟိုဘက်ကုန်းဆောင်တဲ့လူကြီးတယောက်လာနေတယ်ဗျအသက်ကြီးပြီးခါကုန်းကုန်းနဲ့ခေါင်းမှာအုတ်ထုတ်ဖြူကြီးဆောင်းလို့ဟောဟောကျွန်တော်ပြောနေလို့အုတ်ထုတ်ကြီးကလေထဲလွင့်သွားပြီဗျလိုက်ကောက်နေတယ်လိုက်ကောက်နေတယ်အတွင်းကလူကပြုံးနေနောက်တော့ဆရာမတွေဝင်လာတယ်ခုလေပြန်လှည့်ရတော့မယ်နော်ဂရင်ကိုပြန်လှည့်အတွင်းဘက်ဂရင်ကလူကဟာသူကတော့ကံကောင်းလိုက်တာအပြင်းကမြင်ခွင့်နေအားလုံးမြင်ရငါကတော့မျက်နှာချက်ပဲမြင်ရသူပြောမှအတွေ့နဲ့ကြည့်ရအဲ့ဒီဂရင်မှာငါနေရရင်ကောင်းမှာသူကတွေးအဲ့ဒီနေညမှာပဲဗျာတကားဘောက်ဘက်ကလူနာကချွဲတွေကပ်ပြီးတော့ချောင်းတွေတဟိုးနဲ့ဆိုးတလိပ်တွေပူပွားအဲ့ဒီမှာအသက်ရှူကြက်လာတယ်။သိသက်ရှူကြက်လာလို့ရှိရင်သူတို့ကလေးမှာခလုတ်အနီကလေးတတ်ထားတယ်။အဲ့ဒီခလုတ်ကလေးကိုနှိပ်ရင်ဖြင့်ဆရာဝန်နေသူနာပြုတွေရှိတဲ့ခန်းကိုသွားညီမယ်။ညီရင်ဆရာဝန်နေသူနာပြုတွေပြေးလာပြီးတော့ချွဲတွေကိုဆုပ်ထုပ်အောက်ဆီဂျင်ပေးမသေးတော့ဘူးပေါ့။သို့သောဟိုလူမှာမချိမဆန့်သီးထိုင်တဲ့ဝေဒနာခံစားရင်းနဲ့နစ်လာပြီးခလုတ်ကိုမနှိပ်နိုင်တော့ပါဘူး။အတွင်းဘက်ကလူနာရဲ့ဂရင်မှာလဲခလုတ်ညီကလေးရှိပါတယ်။သူကလဲနှိပ်ပြီးတော့ကူလိုက်ရင်ရပါတယ်ခေါ်ပေးလို့ရပါတယ်။သူ့လက်ညိုကလေးခလုတ်ပေါ်ရောက်သွားပါပြီ။နှိပ်မယ်လို့ပြီးမှမနှိပ်တော့ပါဘူး။ဘာဖြစ်လို့တော့စဉ်းစားကြည့်လိုက်ပါ။မနှလင်းတော့သူနာပြုဆရာမကြီးဝင်လာ။အိုးဒီဘက်ကလူနာလေသွားရှာပြီကူ။သူခမားခလုတ်ကလေးတော့နိုင်မသွားနိုင်ရှာဘူးနော်အတွင်းကလူကသူ့လက်ညှိုးကလေးကိုစောင်းနေဖွက်ထားတယ်ဘသူမှမသိပေမဲ့သူ့ဘာသာသူသိတော့လက်ပြာမလုံဘူးအဲ့ဒါနဲ့တေတဲ့လူကိုဖယ်ရှင်းပြီးတော့ဂရင်ကိုပြန်တန့်ဆင်းလိုက်တော့တွင်းကလူနာပြောဆရာမအဲ့ဒီဂရင်မှာဘသူမှမရှိရင်ကျွန်တော်ပြောင်းထားလို့ရသလားဟောဦးလေးကဒီဂရင်ကိုပြောင်းနေခြင်းလို့လားရပါတယ်ရပါတယ်ပြောင်းရွှေ့ပေးလိုက်ဆရာမတွေလည်းထွက်သွားရောသူရအောင်ထိုင်နေထိုင်ပြီးတာနဲ့ပရင်ပေါက်ကအပြင်ကိုလှမ်းကြည့်လိုက်တယ်အဲ့လိုကြည့်လိုက်တာနဲ့သူ့တကိုယ်လုံးထုံကျင်သွားတာပါပဲပူလို့လောင်းလို့ပါပဲအပြင်ဘက်မှာဘာတစ်ခုမှမမြင်ရပါဘူးအုတ်တိုင်းမြင့်ကြီးကာထားပါတိလိုက်ပါပြီတဲ့ဟိုဘက်ကလူဟာသူ့ဝေဒနာမှတက်တာပါစေတော့လို့စိတ်ကောင်းနှလုံးကောင်းနဲ့မရှိတာတွေကိုရှိလျင်ပြောသွားတယ်။ငါမှားပြီသူတော်ကောင်းကြီးကိုသေစေခဲ့ပြီ။ငါကဲနိုင်ရတယ်မကဲခဲ့ဘူး။နေရာကလေးလောဘအဲ့ဒီလောဘကိုတတ်မယ်လို့မကောင်းတဲ့စိတ်ယုံမာကြီးစိတ်ရိုင်းနေဝင်ကိုယ်တိုင်မတတ်တော့လဲသူ့ကိုကဲနိုင်တာမကဲလို့သေစေခဲ့။ပူလိုက်လောင်လိုက်တာတဲ့။အပင်ငရဲကိုမချဘူး။လောကငရဲခံရပြီ။လူတယောက်ကိုကိုကိုဆက်ဆုပ်ယုံမုန်းတာလောက်ခံရဆိုးတာဘယ်ရှိမလဲကြည့်ပါဒါဟိုလူကသေသွားရင်စိတ်ကောင်းနှလုံးကောင်းနဲ့ကောင်းရာဒုက္ခတိရောက်မှာပါပဲဒီဘက်ကလူကမသေးခင်လဲပူလောင်းသိရင်လဲသူဟာအပယ်ငရဲကျမှာပါပဲဒါကြောင့်မလို့လူတွေတဲ့စိတ်ကောင်းရှိရင်ငွေတပြားမှမကုန်ဘဲနဲ့သေတာနှီးမှတောင်းမှကောင်းမှုပြုနိုင်ပါလေစိတ်ကောင်းမရှိရင်တော့ဘယ်တော့မှကောင်းမှုလည်းပြုပြမှာမဟုတ်ပါဘူးသူများကိုကူညီပါစိတ်ကောင်းရှိပါချစ်စွာသောကျောင်းတော်မျိုးမှစာချစ်သူများကိုပြောချင်ပါလေညီကုန်းချုပ်ပြောမှာပါတစ်ချက်ကအောင်စိတ်ကိုမွေးပြီးတော့ကြိုးစားပါတကားတွေကိုခောက်ပါထူးချွန်စွာအောင်မြင်ပါစေနှစ်ချက်ကစိတ်ကောင်းရှိလိုက်ပါသူတစ်ပါးကိုကူညီလိုက်ပါဆောင်ရှောက်လိုက်ပါအခုရွှေနေဒီပရဟိတဘုန်းတော်ကြီးပြင်ပညာရေးအကြောင်းကြီးဖြစ်လာရေရှည်တည်တတ်မှုဆိုရင်စိတ်ကောင်းနှလုံးကောင်းရှိတဲ့မြို့သူမြို့သားတွေအားလုံးဝင်းပြီးတော့ပံ့ပိုးကူညီရမှာပါနဲနဲများများကူညီကြရင်အများပေါင်းတော့ကောင်းမှုကြီးကြီးဖြစ်မှာပါပဲငွေအားနဲ့မတက်နိုင်ရင်လူအားလုံးအားနဲ့ကူညီနိုင်ကြတာပါပဲအဲ့လိုကူညီပံ့ပိုးခြင်းဖြစ်လဲပဲကိုယ်ပတ်ဝန်းကျင်ကိုမြင့်အောင်မြင့်နိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေလို့ဆုတောင်းရင်ညီကုန်းချုပ်ပါတယ်